YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာရှိလာရပါတယ်။ကဲပြောပါအောင်စေရင်အချင်းတိဆက်။ဟုတ်ကဲ့မှာ။ဟိုအဲ့စီယုံယုံတီထောင်ထားတာလေ။ခီးပြန့်ချီဥမမောင်ကြီးပါမပါ။အဲ့ဥမမောင်ကြီးကတော့ခုမရှိပါဘူးနိုင်ငံခြားမှာပါ။အစုရှယ်ယာဝင်10ဦးနဲ့အဲ့စီယုံယုံတီထောင်ထားတာပါ။ဟို6ယောက်ကတော့ထွက်သွားပြီမမ။ကျန်တဲ့4ယောက်ကတော့တိတ်ပြီးတော့အစီတော်ပြီရှိလား။မမသိချင်တာအဲ့ဒါမဟုတ်ဘူး။အဲ့စီယုံမှာရှိနေတဲ့ဒေါက်တာရင်မင်းခန့်ကသူအပတ်စင်လားဒါမို့ရင်ပမင်လားသူဆရှင်သိချင်လားမမရဲ့အိတ်ဆရာကြီးရလေဒီလားသူ့ကြောက်လို့အိတ်ဆေးုံရနာမည်ကြီးနေတာမမရဲ့သူ့အိတ်ဆေးုံမလေးသူကအငဲတန်းထိုင်တာဟိုအိတ်ဆေးုံကြီးကတောင်းမသိဖြစ်ပြီးတော့ပြန်လဲဖြစ်ဖို့အတွက်ပေါ့ရပြီအဲ့ဒါဆိုသိပြီအဲ့ရှယ်ယာဝင်6ဦးရဲ့ငွေကိုမမလည်းပြန်အားလိုက်မယ်ဟုတ်ကဲ့နော်ဒီဆေးုံပိုင်ဆိုင်ခွင့်အားလုံးကိုမရရှိနေနဲ့ရှင်လာစစ်စင်လိုက်လက်မှတ်ထိုးဖို့ကိစ္စတော့မအိမ်မှာပဲထိုးမယ်ဟုတ်ကဲ့ပါပြန်မထိုးချင်ဘူးဟုတ်ကဲ့ပါဒီ share 6ခုပြန်အမ်းလိုက်တဲ့ကိစ္စတွေကိုဘယ်သူမှမသိစေချင်ဘူးရှင်လာအဲ့ဒါတော့တောင်းယူရလိမ့်မယ်ဟုတ်ကဲ့ပါမမဟိုမမအဲ့အထူးဖို့ဆေးမျိုးမမခွဲလိုက်တော့မယ်ပေါ့လေခလာဆေးဟိုဝယ်ရမဟုတ်ဘူးလူဝယ်ချင်လို့ဆေးဆေးမင်္ဂလာပါရှင်မဟာ YouTube channel မှာကြိုဆိုလိုက်ပါတယ်။နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube channel ကို subscribe လုပ်ထားလိုက်နော်။မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်။ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်။မဟာ YouTube channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်။ဟဲ့ကောင်မလေးနင်ကဖေးရလဲဟမ်ဘာလာလောက်တာလဲသွားလူကန်ကြီးဘာလဲဘယ်အလှကားမှာလဲရှင်ကကျမကဘာအလှကများအောင်မေးနေဘူးလားဟမ်အလှကမဟုတ်ရင်ဘာလဲဘာလဲဦးလေးဦးလေးကြီးတဲ့အော်စကားပြလဲဘူတော်လာရင်လားဒီအရဟိုဒေါခင်မေဒေါခင်မေကြီးလို့အိမ်လားဒေါခင်မေကြီးလို့အိမ်လားဟုတ်တယ်လေတထင်းမကြီးဒေါခင်မေကြီးလေဟမ်လေသူ့ရုပ်သူ့ရည်နဲ့ဟုတ်တော့ဘာဖြစ်ချင်လဲဘာလောက်ချင်မလဲဟုတ်တော့ဘာလောက်ချင်မလဲ
ပြေးလဲမပြောလားဖူတော်လာလားဟဲ့ဟာစာနေစာလာလာချင်းပြေးပြေးလဲလဲမပြောဘူးဘာလဲဦးလေးကြီးဦးလေးကြီးနဲ့တော့ကြောင့်မှတတိသားငါ့ကိုယုံတင်ကြောင်တင်ထင်ဦးမယ်จอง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 ကြည့်ကြည့်အောင်ပါလေဟိုဒီဒေါကင်မေးကြီးအိမ်မှာနေတယ်ဆိုတော့စာရေးပေးထားတော့လိုက်ရအောင်ဒေါတော်ဦးတူမဆိုတာဟုတ်ကဲ့ရှင်ဩပြောတန်ကြားတယ်ပြောတန်ကြားတယ်ဟိုအဲ့ဒါဆိုလဲအဲ့ကတော့ဝင်ဆောင်ပြီဟုတ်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 ကဲ့ဒေါတော်ဦးတော့ဈေးသွားတယ်လာပါလေပါလေထိုင်ဒေါတော်ဦးကဒီတက်မှာဈေးသွားတာနောက်ကြလိုက်တာ။ကြာကြလိမ့်မယ်တော့နားစား။ကျော်တထေးသားဆိုတဲ့အတိုင်းသူ့ချောက်ခွေးရဲ့နုဖန်းနေတာပဲ။တို့ရွာခြေသေးပုံနေသားအေးတို့ခြေတော့တို့တက်နေတယ်ဖိုးထောင်တို့ချောက်နေတယ်ကွာပါတော့တော့ဦးရွာမင်းကြီးတို့ရောက်နေပြီ။အော်၊ညမအောင်ဒီမှာ။ဟုတ်ကဲ့ရှင်။ဟုတ်တယ်ငါခေါ်ခိုင်းထားတာ။တားရေ။အိမ်မှာခိုင်းမဲ့အိမ်ကုန်များအဲ့ကန်းနဲ့တခဏတနာအဲ့ခံထားရတယ်မင်း။ဘယ်လိုလဲဟုတ်ပါ့မမေ။ဟို तू ကတတော်ဦးရဲ့ဒုမဆိုတော့မှားထားတယ်ဆို။အဲ့ဒါကြောင့် तू ကဒီမှာနေလို့ရှိရင်ဟိုမိသားစုလူဖြစ်တော်ရင်မလား။အဲ့ဒါကြောင့်မမေ။မလို့ပါဘူး။အိမ်ကုန်ဆိုတာသူ့နေရာသူခေါ်သွားမှာပေါ့။မောင်တယောက်ကလည်းဘယ်နေရာရောက်လဲမသိပါဘူးမောင်ရယ်မောင်ရောမြန်ပါခင်ဒီမှာကမောင်တို့မားလေသွားမှာအစီကတိုင်းအောင်ခေါ်သွားလိုက်ဟုတ်ကဲ့မောင်ခင်ဟဲ့မောင်တော့ဈေးရပြန်လာဟဲ့ယောနုတွေးရောက်နေပြီတူရင်းနဲ့ဒီစည်းစကားပြောစမ်းနော်စားပေးလိုက်တာရွာမရောက်ရလားလို့စိတ်ပူနေတာအခုသူမကြီးကိုတွေးမှာပဲရေးအေးပါလို့လေဒေါ်အောင်ရေဒီတိုက်ကြီးနဲ့ဒီချမ်းကြီးနဲ့တော့လေဒေါ်အောင်ဒီမှာနေတာဟုတ်မဟုတ်ရလားစိတ်တော်ပူသွားတာအင်းရကောင်းတာမဟုတ်ဘူးကဲပါဒါဒီထားလိုက်ပါတော့ဟုတ်ညီမေကဘလို့ဟဲ့နေဘလို့ဖြစ်ပြီးဆုံးသွားတာလေဘိုးရောရေအမေမှာစိတ်ဝင်စားယောဂါရှိတယ်ဆိုတော့ဒေါ်ရုံလည်းသိတာပဲပြီးပါလေညလည်းမအိပ်ဘူးနေကြလဲအစားကောင်းမစားယောဂါပိုးဖို့ဖောက်လာတယ်ဟိုမှုန်နှဲနေကြတဲ့နေရာကြီးရွာမှာလည်းမှုန်နှဲကြတာအဲ့ဒီနေရာအမေရပျောက်သွားတာနောက်နေ့မနေ့ကျမှပြန်လာတော့ကိုရကျွတ်တာပူးနာပဲဒီနေ့လောက်နေတော့ဆုံးနာပါပဲဖြစ်မှာဖြစ်ရလေမခင်သိရင်ခဲ့ပါသူမကြီးရေဟိုပြီးခဲ့တာဒီလည်းပြီးပြီဟိုဦးမအမေမရှိပြီမဲ့ဒေါ်ကြီးရှိပါသေးတယ်နော်အားမငယ်နဲ့ဒီမှာပဲနေနော်တော်ကြီးနဲ့ကြူနေနော်ဟုတ်တော့ဟဲ့ဟဲ့မောင်နော်ဟိုတော့ကမာလေးနဲ့မောင်တို့တူကြီးရောဩရှိတယ်မခင်ဟိုနောက်ဖေးမှာအောင်မလဲလေတူကြီးလည်းအလုံးစံတော့မပြီးတော့ဘူးလားဒီကမာလေးကဒီမှာနေမှာလေနောက်မတွေ့ရမှာကြာလားတော့ချက်ရပြောအောင်မယ်ဟုတ်ကဲ့ပါမခင်ချက်ပါမယ်ဟဲ့တူမိုင်းတို့ဘီဘောကြောင့်လည်းချက်ချက်ပြုတ်ကြမယ်။ဒီမိုင်းလည်းပင်မနာနေတာထားပြီ။ဝိုင်းကုန်နော်။ဟုတ်ကဲ့လမ်းလမ်းလမ်း။တမီးရှင်။ဒီအိမ်မှာနေရွေးတော့ဒီအိမ်ရှင်ဒေါက်ခင်မေကြီးကိုတေယိုတေတေလေးလေးဆာဆာဆက်ဆာနော်။ဟုတ်။ဒီမှာပဲစီကားကြီးလားတမီးရဲ့ဆွေကြီးမိုးကြီးလေး။အော်ပြီးတော့လေအဲ့ခါနဲ့တို့ရေမခိုင်းနဲ့ပေါ့ရတယ်နော်ဟုတ်အဲ့သူတို့ကမခိုင်းတော့ပါမှပြောမကွာနဲ့ဆိုလည်းဘယ်မှမကွာနဲ့ပြစ်တာတည်းဟုတ်အရေးကြီးဆုံးကဒေါက်ခင်မီကြီးရဲ့ပါမောင်ရင်မင်းခန္ဓာအရေးကြီးဆုံးပဲသူတို့ရေသူတို့တည်းနဲ့ဆက်ဆံတော့တော်ပြီဟုတ်ကဲ့ဟိုကော်ပီလက်ကမိမိုးလည်းမိမွာအော်ဒီဒီဒီအော်ဒီမှာ
တော်ကြီးကလေခရီးနေနေလေးနာနာမီနေလေးနဲ့နန်းနေတယ်ဟောအဲ့ဒါကိုဘာပြန်ကချစ်တော့ပို့လိုက်ပါကွယ် तू ကစားကြင်းရင်းနဲ့ကော်ဖီနဲ့မဟုတ်စားတတ်တယ်ခေခေတော့ပို့လိုက်တော့ဟုတ်ကဲ့我也不要了。喂，太太。哥。你帮我，多五吧，多五。多一万，那得别加了，我嘞，那个哎，这把不。好比好比。我那把开的也行。开的也不行吧？咱们表姐行。行。你妈的那个屋里都不好吧？我阿老伯在经理边啦。你妈那个那在挂了东林那铺。ကျောင်းမှာတော့လေကိုတဲ့အသက်ကြီးရဆိုလေးစားပြီးတော့လေအန်ညာကရအောင်ဆိုဦးမီကိုခေါ်လာပါဟုတ်ပြီလေအဲ့ဒါကျောင်းမှာခေါ်လာဦးတန်ကျောင်းမဟုတ်တော့မြို့ရောက်နေပြီငါညီမမှာမွန်မားလည်းမရှိဘူးလားမရှိဘူးရှင်ဒီကျမတူဦးရောတူလားကိုလည်းတူစီတော့တာပဲအဲ့တော့ဟိုအခုအနေနဲ့ညီမလေးကိုကိုညီမလေးလည်းပဲသဘောထားမယ်ညီမလေးလည်းကိုအခုလည်းပဲသဘောထားနော်ဟုတ်ပြီလားအဲ့ကျမဘယ်လိုခေါ်ရမလဲရှင်ကကူကြီးတို့ပဲခေါ်ပေါ့။ဟုတ်ကဲ့ကကူကြီးတို့ပဲခေါ်။ကောင်းပါပြီ။ကဲတော့ပါ။ဟုတ်ပါလေ။ဘာကနေမှာတော့လုပ်တယ်ညက။ကကူကြီးတွေကော်ဖီနဲ့မဟုတ်တော့ဘူး။အောင်မယ်ကိုကိုကြီးရဲ့ဟမ်မအောင်ကမလုပ်နေလို့လေမအောင်မအောင်ရှင်မမခင်ငါမသိမဲ့ငါသားခိုင်းတယ်ဒီကမလေးကိုဘာလို့ခိုင်းရတာလဲဟုတ်ကျွန်မအလုပ်တွေများနေလို့ခိုင်းမိတာပါတောင်းဒါလေးနဲ့ဝင်ဖြစ်စေနဲ့နော်ဒါပထမဦးဆုံးညနောက်ဆုံးညဖြစ်ပါစေပါလို့ဆရာကျတော့လို့ကြကိုကြီးညူပြပါဝိုင်းလောက်ရညမလေးရကိုရပတ်မင်းလေးတိတ်ချစ်တာလေနော်ချစ်တာဘောညမလေးရတိပင်ပတ်မင်းဆိုတာလူကပြုစုပြူထောင်ပြီးမှာကူကပွင့်ရတာညမလေးရကိုရပညာတတ်လို့ပြောစကားပြောရတိတ်ပညာတတ်တာအဲ့ဒါဘာပန်းလဲနင်းစီလေဟမ်ဒါနင်းစီဟလားဟမ်နင်းစီရဒီပြနင်းစီရယူအားနင်းစီနဲ့လည်းမတူဘူးနော်ဒီနင်းစီရယူကနာနင်းစီလို့ခေါ်တယ်ဒါသိလဲရှားတယ်တံပိုးလဲကြည့်တယ်မြွတ်ရနင်းစီကြိုက်လို့လားမြွတ်ရမိန်းကလေးပဲပန်းကြိုက်တာပေါ့ကဲအဲ့ဒါဆိုရင်ဒီဖူးလေးပူးနေနေကြလို့ရှိရင်မြွတ်ရကူရလက်ဆောင်ပြီးမယ်နော်ဒီကနေ့ရင်ကူကြီးတကယ်ပြောတာမြွတ်ရလေဈေးရပန်းကိုဝယ်ပန်လို့ရပါတယ်ဒါပေမဲ့ကိုကိုကြီးကိုယ်တိုင်ပြည့်စုံပြောထောင်ထားတဲ့ပန်းလေးကိုပန့်ချင်တာအေးအေးပြီးမယ်ပြီဟဲ့ဒါဒါမင်းစာမကျုံးနဲ့မင်းပါလို့ဩပန်းမင်းနေကြီးလောင်းနေတယ်မမေရဲ့ပန်းမင်းနေကြီးတော့မင်းလုလားမောင်းဘယ်သွားလို့လဲမောင်းကိုကျွန်တော်ခိုင်းထားလို့ပါမမေရဲ့ဒီကမလေးကတော့အလုပ်မရှိဘူးလားအောက်မှာနောက်မှာနောက်မှာအကုန်လုံးလုပ်ပြီးသွားတယ်လုပြီလေပန်းမင်းနေကြီးလောင်းလိုက်တော့ဟုတ်ကဲ့ဒီမှာចောင်းလာចောင်းသားလို့လို့လာစားကြက်လက်လာဟုတ်ဟုတ်ไก่มาก่อนโอเคโหเช่นูทวยเดียวมันแท้ๆไม่ตื่นป่ะล่ะเบยย่องนี่ดิมะนี่ญาติอ่ะพยาณีรู้ป่ะโอ้พยาณีดิโอเคโอ้ภาษีได้ถ่าเลย
เสียมองเส้นนี่หมดตอกอยู่กูสร้างชมช่วยชมนี่บ้างเพียงแต่ฉันเอาเบียวบ่เปล่าโหโหนี่เบียวอะไรลูกเชี่ยผมมาเก็บเป็นสุมาสุลูกแต่สุจะกี่สามหมดอ่ะที่มาสิ่งต่างๆเดียวลงชินจ้ะท้องเย่ฉันเอามากูยิบด้วยกูยิบมาเลยแต่กูมีตาดูเย่แค่จุดนี้มาจ้ะทำอะไรกู ทุกรูปบ้านพี่บ่าวโอ้วันนี้อ่ะอีบัดเลยนะอ๋อเฮ้ยตรงนี้เนี่ยเขาเสียอะไรดีอะไรจะไม่เสียอะไรเก็บบ้านอู่เนี่ยก็กูยิ่งเสียใจไหมนะมันจะเสียบ้านอ๋อภาษาไทยโอ้ตอนนั้นเราสามจุดได้ไหมโอ้สามจุดสามสิบสี่ตัวลูกยาวเลยบ้านอู่เนี่ยบ้านอู่เป็นต้นน้ำกูอ๋อบ้านอู่บ้านอู่เป็นต้นน้ำสิ อะไรสิวาดลงเย่ที่นู้นไม่ลงเย่ลงเยอะมากเท่าไหร่ต้องไหมเนาะอ๋อบุฟฟี่ที่จ้าต้องรู้สามีจะกดทับไปได้แล้วต้องสามีตัวนี้อันนี้ไม่ไหลไม่ไหลไม่รู้อะไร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 ไม่รู้
Saya mau pilih yang kubu mak bo, kubu mak kubu yang sejauh nak bersih, belum kuda malu. Oh, elok juga ni. Saya mau pilih yang pilihan orang yang kubu mak. Kubu mak baru sih. Kubu ini saya mau pilih lucu ni. Lucu ni macam sih macam yoga, alu kubu dia kubu ni, hobi lah. Dah bawa kubu, tuh pilih lucu yoga. Kubu, kami jadi kubu yang sungguh lembek. Kubu ni kubu, kubu lawas lawas, sungguh mantap, no, hobi lah, dia. Tunggu apa nak? ชื่อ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 ช
เอ้ยอ้าวนี่สิมันเลยโจ้ตัวไปเปียทุกข์เว้ยมาบาลุลุเลยกว่าอ๋อบาลุลุเลยเค้าเนี่ยไม่รู้โจ้ดาเลยเค้าเนี่ยไม่รู้โจ้มะล่ะอ่าปฏิญาณเว้ยเปียเค้าเนี่ยมันนำหน้าไม่ใช่อยู่เปียงั้นมันนำหน้าใช่ดิรู้เพียงลงมะล่ะปั้นตะปุ้งเนี่ยตะหมูเค้าเนี่ยบลาถึงหน้าเลยเลยหึงาโยเบ้สู่โยเบ้บ่แม่กว่าเค้าเนี่ยอล่วยไม่เปล่าเนี่ยจนดิรู้อเปญผิดอ่ะดิรู้อป่วนป่วนอ่ะ บลาเฉิงไปอ่ะบลาซีซันนาท้าอ่ะเลยสอเค้าเนี่ยไอ้ซีซันนาไอ้ฉิงโนบลูเปลี่ยนย้อมมาเลยเลือเลือไม่เปล่าเนี่ยเค้าเนี่ยดาเปลี่ยนดิโลเลิกกว่าไอ้โจ้บอเนี่ยปั้นโกกัจจีเนี่ยหญ่ฉะเลยกว่าเค้าเนี่ยเปล่าเลยไล่ล่ะหึตัวไปเปียกัจจีสิล่ะอ่ะสิเด้นะเดี๋ยวก็เล็กนี่หญ่พอยู่ล่ะฮะกูกุ้ยนี่สิบันเนี่ยอูเล็บไปสิตาโจ้อ่ะพี่ ดีมาเลยบุ้ยใส่เจอแต่ปั้นเลยโชว์ไปไล่ลูกโดดาผิดนี่ล่ะอ่ะไอ้นี่สิบันพูเลยดูทุบไปมาเลยไม่ถูกตาเว้ยดูทุอ่ะนี่ดิบ่ใจตาเว้ยดูทุไปอยู่เลยจ้ะฮะฮะจริงๆเลยคุย ฮันดา
သွားမယ်မေမေသွားမယ်โอ้ငါ့ကိုနှလုံးသားမရှိဘူးလားလို့မေးတာဒါကြောင့်ကိုဘာဖြစ်လဲကိုကူသူနဲ့ကိုဖြစ်တယ်မမခင်ကအစိမ့်တော့စားကျင်နေဆိုငါမလေးဟင်းရွယ်ဟင်းဒီဒီထိလိုက်ရတာမထမင်းအိုးကြီးကလည်းတန်းလာလာဝိုင်းကုန်လေငါတို့ကောင်းကြိုက်လို့လို့ကောဟင်အေးကိုရောမပူပါလားအေးဟိုနေ့ကကောင်းကြိုက်ကလေးကြံရခဲ့တာချင်းလေဒါဆိုလဲငါနာငါမတက်တာငါလို့သူမလေးတယောက်ခေါ်ထားပါလေဘာမှမတူငါပဲပင်မလာကဲကဲနာချုပ်ကွန်းစောင်းတယ်လာရှင်းပေးတာတော့အဲ့ဒါလည်းခင်းပေးတာမလို့ပါဘူးနင့်မို့မခိုင်းတာဒီခိုင်းတာပြောမတို့ကမခိုင်းတာပါအောင်တို့ထွေးဆေးတန်းနဲ့လိုင်းဝင်လုပ်ပေးတာပါဘာဆေးတန်းလဲဟင်ကြောက်ကြောက်လေးကြောက်ပြီးတဲ့ခါမှာမိကလေးမလာသေးဘူးဆိုတော့နင်မစဉ်းစားမိဘူးလားကိုရဲ့နင့်ထွေးကိစ္စမို့နင့်ထွေးကကိုကိုရဲ့ကိစ္စမှမဟုတ်ဘူးဘာဖြစ်လဲဆေးနားနဲ့လာလုပ်ပေးတာဟာကိုကိုရဲ့အသားတော်တော်ဖြစ်နော်ဟဲ့အဲ့နေဘူးပါလားဟိုဒုက္ခလေးမိမိစားလို့ရှိရင်တုံးပြီးတော့ဝင်မယ်နော်မစစ်စားဘူးယူလိုက်ထွက်ဟိုခန်းထဲထွက်ထွက်ဆိုထွက်ပါမယ်အဲယူနေတဲ့စကားကလာမပြောပါနဲ့ကဲထွက်ပါထွက်စမ်းပါဟဲ့ရှင်းတော့ဘယ်လိုမျိုးတွေ
ရလို့တန်းစားနေတယ်။ကျမခွင့်မရှိမင်းနဲ့ကျမသားခန်းနဲ့ဝမေမာနဲ့တော့ရှစ်တူမအောင်ခါကပြောထားတယ်။ဘာလို့ဝင်လဲအခုအဲ့ဒီကခက်လာ။ကျမပြောရအောင်လား။ကျမလူစကားနားမလဲဘူးလား။ဒီလိုချိုးတိုင်းဆိုလို့ရှိရင်တော့ရှင်ရသူကြီးကိုဒီအိမ်မှာဆက်ထားဖို့ဖြစ်တော့ဘူး။အမကင်ပြည်လို့တော့မပြောပါနဲ့။အမကင်တို့အိမ်မှာမအောင်လို့ပဲဒီနေ့ဒီအားကြီးပါရှင်ကပြောလိုက်ပြီလို့ပဲညဲ့ကထိုးပို့ပြီပဲဟဲ့ဒီမှာမင်းလူထွေးညို့ငါပြောလိုက်မယ်ငါသားကအဖိုးတာအမျိုးမှခြေချောင်းသားလူပြုတ်နုနုထွတ်ထွတ်ခဲ့ညီတော်တော်သူအောင်များတက်လာပြီခြေအမြင့်ရှိတဲ့ကောင်ကငါသားလူမျိုးမှားမယ်စိတ်ကူးရမယ်ဆိုတော့ညီယူပြီးစိတ်သွားရုံမရှိဘူးငါပြောတာနားလေတော်လို့ရှိသားလို့ထီ嘿，你注意，发片你。我问你干嘛啦？嗯，你一直叫。发片你。弟弟弟弟，我那个妹妹你注意出来了，你注意我那边我问你干嘛啦？你不要来送来了。你退耶，妹妹又变变彪了。妹妹也搞对劲了，收嘛了。俺这嘛嘞，你听妈妈打他，莫不了。妹妹彪也彪完了，不过也嘛，你退好彪了。不过伊嘞，你退，过年嘛，你就得把我他个搞对劲了，彪了吧？该得得得，有嘛嘞？你退没见那过年彪了，喏。ကိုရင်းဆိုရင်ဆိုပါအဆုခံပါမယ်။ကိုညမလည်းချင်းစီတာစူးစီပေါ့။ဒါစူးပဒီဆိုလို့ရှိလေခပ်ဝဝင်းနေဘာသာမမီထွက်လို့ငေါင်းနဲ့အလုံးတူပါနှစ်ယောက်လုံးအဆုခံနေရအောင်ပဲခက်တော့တော့လူသက်စီရသွားလို့နော်။ဘုံမနေတော့ဟလား။ဟုတ်မှာနောက်ဝင်းမအလုပ်သားတော့ဒီပြောလို့ပဲဒီပြောတော်ရုံအရှင်လာရဲ့အဲ့ဒါဘယ်လိုလဲမမေရချိုးနာတမီအရှင်အောင်ပေးမထွက်မင်းကြီးကတော့စိုးကြီးကတော့တိတ်တဲတဲရိုးရိုးတိတ်တဲဆက်ဆံမောဒါနဲ့သားတော်မောင်တယောက်ကခက်ခဲဟောရှိပါတယ်မင်းကြီးရှိပါတယ်သူကနောက်ဆုံးနေဆိုတော့လေစာကြက်နေရအဲ့အကြောင်းမလို့ခေါ်ပေးမယ်နော်ရပါတယ်မမခင်ရရပါတယ်သားကစာကြိုးစားနေတာမဟုတ်လားဟိုသားလေးမျက်နှာမြင်ရရင်တော့ပါပြီတမီလေးနဲ့လည်းဆုံပေးခြင်းလို့လေอ๋อหอบไปหอบไปแล้วส่งไปอ่ะมาบ่อ๋อตะมี้เนี่ยดีนี่บีบีสรแล้วไม่มาปูเซ็งจ้ะนี่เอ๊ะ
အဲ့ဒါပြောနေတာပေါ့မခင်ရေကြောင်းပြီးသွားပြီမဲ့လေသမီးလေးကိုခွဲပြီးမထားနိုင်ဘူးလေမိသားစုက3ယောက်ထဲရှိတာမဟုတ်လားဟုတ်တာပေါ့အဲ့ဒါသမီးလေးကိုလေရန်ကုန်မှာပို့ဆင်ရအောင်လို့အဖေကြီးကိုပြောပေးပါလို့ပြောနေရတာပေါ့ဟုတ်တယ်ဟုတ်တယ်ဒါကလေဒီနေ့နောက်ဆုံးနေ့ကြောင်းပြီးကြောင်းဖြစ်လို့ရှိလို့ရှိရင်တော့မင်းကြီးကိုပဲအားကိုးရမယ်နော်ရန်ကုန်မှာပဲပို့ဆင်ချအောင်လို့နော်စိုးစားပေးပါကူညီပေးရမှာပေါ့ဗျာဒီအတွက်ဘာမှမပူနဲ့စိတ်သာချနေဒါနဲ့မခင်ဟိုဘွာလဲကျပြီလေသမီးနဲ့သားလေးကိုစိတ်ဆက်ဖို့လို့ဘယ်နည်းလောက်ရက်ကန့်တတ်ထားလဲ။အော်ဒါကတင်းတင်းနဲ့မင်းကြီးတို့သဘောတူတယ်ဆိုလို့ရှိရင်ခင်ဗျားအစင်းစင်းပါပဲ။အဲ့တဲ့ရက်ကသာယူလိုက်။ပါလာတဲ့နေနဲ့ချိုးဆုံးရက်ကိုကိုယူနဲ့ပါတော်ရင်ဘာမှမတော်ပါဘူး။အေးဒီမှာตาကြီးရလေဆရာဝန်လောက်ဆေးကြောင်းသားဆိုတော့ရွှေလန်းငွေလန်းလာဖောက်ပြီးတော့စိတ်ဆက်ကြတာ။阿姨，阿姨，姐，哦，你干嘛住在这里呀？我来的，让妈妈去搞开那个。好。喂，哎，阿西呀，你明个罗苏罗是怎么？哥哥你在哪呀？哦，阿都不来看你呢。好的，好的，哎，不来就呢，哥哥你呢身上麻的。ကိုကိုရဲ့ကိုကိုရဲ့အင်ပလက်ကျစွာချက်လိုက်။ဟာ။ဘာလို့ရှောက်မိတာတော့။ဧည့်သည်လားဆိုတော့တွေးမလို့။ကိုကိုရဲ့စိတ်ဆောင်မှာဆိုတော့ချက်လာတာပဲ။ဒီမှာအကောင်ထဲမှာကျောင်းနေမြန်ပြီးဖို့နေဆောင်းပြစ်ဖို့ပဲကောင်းတယ်မှာရှိတယ်။အဲ့ချက်တက်ချက်လိုက်ဘာမှမရှိဘူး။လေးပေါင်းနင်းနဲ့ပါစလို့မေးနေရတော့။လွတ်ပါ။တော့တွေးလိုက်ชื่อเสียงกาวอยู่เลยเยมักจะเทมาสวยนั่นน่ะเจ้ามาไหนเอ้ยตัวเราโอ้ทําไมซะมองไหนซะเราไม่ยอดตัวมองไอ้มันไม่ชื่อจังโหเปลี่ยนถั่วก็ได้กูไอ้ทําไมซะมันไม่ขึ้นเลยอ่ะไม่ซะเราเจ้าจะมาซะเราကိုယ်နဲ့ခင်ဗျာစားစားလေးနာမြို့ရဲ့ကျသားရဲ့မွေးညောင်ချက်တာအဲ့ဒါနဲ့စားပါပါတစားတော့တောင်းတမှာငွေနဲ့စုပြီးတစ်ခုစားလိုက်ကြက်တော့နော်ဟာဘာကြီးရာသူ့တော့လေဟုတ်နူထွေးတော့ဟောနူထွေးတော့ဟုတ်ဒီမှာတက်ရှင်းတော့ဒီဘောတနာဘလို့အောက်ချောင်းနူထွေးရဲ့တော့အဲ့လိုပစ်စလက်ခတ်ထားတာလားတိစားသိရတယ်လေဘာလို့လို့ရှောက်ပြစ်ထားတာလဲတော့အဲ့လိုမထားဘူးခြေကလေးနဲ့ပြပြချီပြီးအင်ဂျင်မှာတွဲတာဒါမှမဟုတ်ရှင်လေကီးချင်းလေးအဲ့တော့လေးကိုတကူးနဲ့တွဲထားလေအဲ့ဒါကဟိုဘဖြစ်မှာပေါ့ဒီပေါ့ဘူးကြီးမှရှိတာမသိဘူးပြီးမယ်ကြောက်ပြအဲ့ဒီကုန်းလေးထဲမှာအဲ့တော့ထဲတာပြီးတော့တော့ချာသေးမပြောင်းတော့ဘူးအဲ့ဒါဆိုနော်ရောက်ဟုတ်ကဲ့ကိုကြီးဝင်သွားမယ်နော်ဟုတ်
ဟိုနင်းနေအယောင်းဝယ်ကိစ္စနဲ့ဘိုးချုပ်စည်းကိုသွားတယ်။အော်ဟိုပေတင်နဲ့ချိန်ထားတာတော့ရဲ့ဟုတ်လားဖြစ်တယ်။မကင်စီမာလေးရှင်ဟောင်းစင်ရဲ့ပစ္စည်းတွေရမယ်ဆိုလို့ပေတင်လာခဲ့တာ။အော်နောက်နိုင်ဝက်လောက်ဆိုရင်ပြန်လာပါလိမ့်မယ်။ဒါဆိုပေတင်စောင့်နေမယ်နော်။အေးစောင့်နေစောင့်နေ။ဒီမကြီးအဲ့ဒါပဲကော်ဖီလေးပါလေးလုပ်ပါအောင်ကွယ်။ဘယ်ဒီအဒီကိုရောက်တာဘလောက်ကြာလဲ။ဒါဒီမြန်မာပြည်ကိုရောက်တာတနားရှိပြီဆိုရင်ရှင်းလားဆိုတော့ကြာတယ်။ဟာတန်းနဲ့ဟိုဘယ်နိုင်ငံလဲ။အမေရိကန်ကယ်လီဖိုးနီးယားမှာတည်။ဟဲပျော်စရာကြီးနေမှာပဲနော်။ချင်းတလောက်မပြောပါဘူးတော်ရဲ့။ဒါဒီမှာအမေသားလေးဆုံးသွား။အာမီးယားလည်းမရှိ။ကုဘောင်းလည်းပက်ကလည်းမရှိဘူး။ဆေးပါးရေးရတာနေရတယ်။ဟိုချင်းတလောက်ပြောစရာမကောင်းပါဘူးတော်ရဲ့။ဒါဆိုရင်ဒေါင်းကိုခေါ်သွားပါလား။ဒေါင်းလိုက်မှာပေါ့။ဘာလို့လောက်ပုံစံ။ဟာ။တော့ဒီတနည်းရမခင်ရွှေလေးကားချင်တာလေ။မဟုတ်ပါဘူးမပဲပြီ။ဒေါအောင်ရဲ့တူမအရင်လေးပါ။အော်။တနည်းနဲ့လည်းပတ်ခံရတယ်။ဘာဖြစ်လာရှိ။ဘာလို့ထွေးနေလဲ။တော့ဟုတ်တယ်။တတိယမှာဒီလိုတနည်းဖြစ်ဖြစ်တူမလည်းဖြစ်ဖြစ်ရှင်ရစီကျင်လိုက်တာဒါပေမဲ့ကျားတက်ခဲ့ရမှာပြီးတော့ဦးရင်ဘယ်လိုအတင်းရဝင်ကြတာလဲဝင်ကြဆိုတော့နိုင်ငံညာဆိုတာဗမာပြည်နဲ့ဟိုးဟိုးကြီးရှိသမီးရဲ့ဟိုနိုင်ငံကြီးနဲ့ဆိုတာပါလေတိုက်ရုံမလိုက်ရဟောဒီမှာနေသမီးဒီရန်ဝန်လာမြန်မာမှာကြောက်တာဟိုနိုင်ငံညာအဝေးဆိုပိုးတော့ကြောက်ပြီဟေးနုထွေးကျတော့တော့ရေရိုးသားဖြူစင်လိုက်တာနော်ဒီလိုရိုးသားတဲ့သမီးမျိုးလေးကိုလေဗက်တီလိုချင်လိုက်တာဗက်တီနာမရှိစီချင်လိုက်တာလူထွေအဲ့ဒါညီကန်သူလားဘာဖြစ်လဲလိုက်သွားပါလားဘယ်လိုမှရအောင်ကြောက်တယ်ငါတော့ညီရွယ်ဆိုလိုက်သွားမှာနော်တော့ရှင်ဗက်တီလေးရှင်းတာတနာအလုံးဒီပြမတင်ရနေဦးမလားဟိုသမီးလေးကဗက်တီနဲ့တိုက်ချင်တယ်ဆိုလို့ရှိရင်သမီးအဒီနဲ့ဆက်ကပ်ပေးရအောင်လေ။ဒီအဒီလေးဆက်ကပ်တော့ပေးရအောင်နော်။ကျော်ကြည့်ထားလိုက်ပါ။ဒီရွယ်လေးဆိုတာလေ။တိရွယ်လှုပ်တာမြင်အောင်ရည်ကျင်တယ်တဲ့။သမီးရတော့လေ။တိရွယ်လှုပ်တာမြင်မရည်ကျင်ဘူး။ဘာဖြစ်နေတာလဲ။စာလား။အဲ့လိုပုံစံမျိုးကြိုက်တဲ့သူကအဲ့လိုပုံစံမျိုးတွေဖြစ်သွားတယ်။ตันตมะว่าอํานาญมั้ยตันตมะเองก็น่ะกูตะเมินกันชอบไล่เนี่ยเนาะเหี้ยอ้าชอบไล่เนี่ยเนี่ยลงเลยนะส่งไปอยากชิมชอบเลยเนี่ยโบซันกินน่ะตะช้าดูอ่ะไนท์เลยဆိုလို့ရှင်မိလူတို့อ่ะจินတ်ပါသေးတယ်အခုတော့ဒီအရာကိုဒီရုပ်ရည်อ่ะဒီไนท์เลยဆိုတော့จินတ်တယ်customer ละฮะม้องแหน่ม้องแหน่ยันดำมัดเต็มอยู่เด้อฮะปูนาอะไรกันซ้อมช้าไปกว่ากดจะบาวะได้จ๊ะๆๆๆหนีบาล่ะเฮ้ยนครมื้อโหลหน่าพ่อมันซะได้เนาะยับเนี่ยบัวมายับจ้าคงพี่จะเนาะเนี่ยไม่รู้กูคอมพิวเตอร์เนี่ยมาไตป่ะอีมังโหตะอู้เนี่ยโดนส่องในเฉยมาแล้วเพชรคลี้ยินเรื่องจังนี่ฉ่ามาเลยไอ้อะกูပြောอ่ะโอเคมาแกญีรยินเรื่องจังกว่าตัวอยู่ลาแกเนาะงาที่มาอยู่ซ้อมหน่อยมั้ยล่ะโอเคมาโทยอ
ဝက်ကောင်းစားလာရင်လည်းမလုပ်ကြဘူးဟဲ့ညီမသိသေးဘူးလားဒီနေ့လေးသားကြီးနဲ့ပလဲခင်နဲ့အင်းဟာကဟိုတယ်ကြီးမှာစီစားကြမလို့တဲ့ဟမ်ကိုကိုကြီးကစီစားတော့မှာအေးလေကိုကိုကြီးစီစားတော့စစ်စတော့လို့ဆိုဟုတ်တယ်လေဘူးထုတ်လေဘာမှကြုံပြောရလားခကူကြီးတော့ဘာမှကြုံမသိဘူးမိမိစီရင်နာဆိုတော့ခကူကြီးကလည်းညှို့လို့မရဘူးလေခကူကြီးပြောတော့အဲ့ဒီမှာခကူကြီးချက်လည်းချက်စီလည်းဘူးပေါင်းဆိုချက်ပေါင်းတယ်အချက်ဆိုတော့စိတ်ကူးကြီးတက်တယ်အင်းငယ်ရွယ်တဲ့အရွယ်မှာတော့အချက်ဆိုတော့လူလက်ဆောင်တာစိတ်ကူးကြီးလို့ရတယ်ခကူကြီးလိုရှင်းကြတဲ့သူကြတော့လေကနူမိဘအစင်တန်ကိုကိုကြီးရညမှာမရှိဘူးလို့ပြောတယ်။ဟာကိုကိုကြီးအဲ့ပလဲဆိုဆိုမိဘအိမ်မစစ်သားပါနဲ့။ဘလို့ပါနဲ့လူတွေတော့မတူဘူး။လူတွေတော့မတူဘူးရဲ့။မိမိလူစီစဉ်လာကိုကြီးကတည်းကလုံးဝနာခံခဲ့ရဆိုတော့မိမိလူစီမလာကိုကြီးတက်တာမှာပေါ့။ကိုကိုကြီးတော့ဘလို့ပါလို့ညောင်းနေချက်နေပေးခဲ့တာလဲ။ဘာလို့ညောင်းနေချက်နေပေးခဲ့တာလဲကိုကိုကြီးရဲ့။ဟုတ်တယ်လေ။လူတွေပါလေ။ကိုကိုရဲ့ချင်းမလေးရဲ့ချင်းအချင်းကိုကိုရဲ့အပြောင်းလည်းပဲခင်ဗျာခင်ဗျာလူမျိုးတကဘာကြီးလို့ဖြစ်နေတာလူမျိုးကအဲ့လိုလည်းမရောစားလည်းမရကိုကိုရဲ့အပြောင်းလည်းလူတွေအများကြီးနေချင်တာအဲ့ပလဲကြီးဆိုမျိုးပဲနေစစ်စစ်ပါနေတော့လူတွေလောကသဘောတူတာလူတွေလောကသဘောတူတယ်ကိုကိုရဲ့စစ်စစ်ပါနေလူထွေးရဲ့ဘဝလူထွေးရဲ့အဆင့်တန်းနဲ့ကိုကြီးရဲ့အဆင့်တန်းအတူမတူတာဘာလို့စေကူရလဲလူထွေးလဲဘာလို့စေကူရလဲနော်ကိုကိုရပြောလဲတဲ့ပြောကိုမစေကူရနေတဲ့စကားရပြောရလားဘာလို့ကိုမအစတဲ့စကားရပြောရလားကိုကိုရမိမနဲ့မစမ်းတယ်ဟုတ်ကိုမမောကလေးကိုကိုရပြောနေတဲ့ကိုကိုရပြောနေတဲ့ကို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 ရပြောနေချီပါလေလူတွေမကြည့်နိုင်ဘူးလေဟုတ်လူတွေကြည့်နေကြည့်နေတာကိုကိုရကိုကိုရပြောနေဟဲ့ဒါလူတွေဘလို့ဖြစ်နေရတာလဲသွားမယ်လေအဲဘလို့ဖြစ်နေရတာလဲပြောသားမေးရတယ်ကိုကိုကြီးစစ်တယ်မစမ်းသူ့လေးချုံပြောဘူးညီကပြောမယ်ညီကဘာကမှမလို့ပြောမှလဲညီကဘာဆိုင်လို့ပြောမှလဲဟဲ့နော်ညီကကိုကိုကြီးနဲ့ချစ်သူလေကိုကိုကြီးနဲ့ချစ်သူလေဟဲ့လူတွေဟာဘာလို့ဆက်ပြောနေတာလဲဟာမုန်းမုန်းမေဟုတ်မဟုတ်ဟုတ်တယ်လေကိုကိုကြီးမနော်တို့ချစ်တယ်မတည်းရလက်ဆောင်ဝယ်ပေးရတာပဲအဲ့တော့ချစ်သူလေပေါ့ဒါဒါမင်းပုံမလေးလေးပြောသားအဲ့မှာလူကြီးလူကောင်းတွေစောင့်နေကြပြီနော်။သမီးချင်းတွေလည်းကြောက်နေကြပြီ။ငါ့ကိုရှင်းရှင်းလင်းလင်းပြောစမ်းပါနဲ့။ငါ့ကိုရှင်းရှင်းလင်းလင်းပြောစမ်းပါ။ပြောမယ်။ကျွန်တော်လူထွေးနဲ့ဘာမှမဖြစ်ခဲ့ဘူး။ချစ်လည်းမချစ်ဘူး။ဘာမျိုးလင်းချက်မှလည်းမပေးခဲ့ဘူး။တကယ်ပါတကယ်ပါမပေးခဲ့ပါဘူး။ကိုကိုကြီးနော်ရရပါကိုကိုကြီးကလူတို့အရင်နဲ့ဆက်တယ်အလိုလဲလိုက်တယ်လေ။အဲ့တော့ချစ်တာမဟုတ်ဘူးလားလို့အဲ့တော့ချစ်တာမဟုတ်ဘူးလားလို့ဒီမှာလေမင်းကိုကိုကြီးကယူဆိုင်တယ်ဆိုတာမင်းရဲ့နှုံချားတဲ့ဘဝကိုဘူရအဖေပေးလို့တသက်ပါကျွန်တော်ဘာမှမပါဘူးဘာမျိုးလင်းချက်မှလည်းမရှိဘူးမင်းကိုတောင်းချင်တယ်ချစ်တယ်ညီကြားတယ်နော်ညီကြားတယ်နော်ဘာလဲငါတို့သိခါရချမ်းတယ်အရှက်ကိုခွင့်နေလိုက်ဒီခုံကြီးချက်တော့ညီဖြိုးချနေတာလားပြောတော့ညီကြားတယ်မလားဒေါ့ဒေါ့အဲ့ဒါအရှက်ကညီမသိဘူးလားငါကြောက်ပါဘူးကြောက်ပါဘူးမြန်မာငါစစ်တပ်ကပြန်လာလို့ရှိရင်မြို့ကမနေတော့ငါမနေနိုင်ဘူးမနေဘူးသိရတာကြောက်ပါဘူးကိုကိုကြီးอ
တော့လည်းဘုံမှာကျင်းနေကြမှာတော့ဝင်းနေရတက်တော့အပေါင်းတို့အားကျွန်တော်တော့အားလုံးမပြပေးဘူးအားလုံးကြားကြသမျှမြင်ရမြင်ရမြင်ရယူတော်မူကြပါဦးဒါဒီဒါဒီဒါတော့အေးရမထားသေးဘူးလားတာပြပြနှိုးနေတယ်လေထထထဘယ်ရရှိရောအေးမမောရမလားအေးပြရတယ်မင်းနဲ့ဆောင်းရမှာလေဒီမှာမင်းနဲ့၈နာရီထိုးနေပြီဟာအတော့ကောမင်း၈နာရီတော့အစောကြီးရှိသေးတယ်အဲ့လိုကောင်းနေဟောင်းမင်းနဲ့၈နာရီဆိုတော့လူတွေအားလုံးအလုပ်လုပ်တဲ့အချိန်မင်းအဲ့ဒီလုံးမဖြစ်ဘူးလေထထထထာထာထာကြားလာဟိုပြနှိုးနေတာထထာယူအာနှိုးပြီနှိုးပြီနှိုးပြီဘယ်လိုဖြစ်တာမသိဘူးမျက်နှာသိရင်ဘိုးချိုးပြီအောင်မလဲစားစားဖို့စောင့်နေမယ်ကြားလာဟုတ်ပြီယာထာဘယ်လိုဖြစ်တာလဲမသိဘူးတခါပိတ်ထားလဲအတင်းခောက်ပြီးနှိုးတာယောက်ျားဆိုတော့ဝရိယရှိရတယ်ကွာမင်းဘယ်လိုကောင်းတော့ပြန်အိမ်မနေနဲ့တော့ပြီအောင်မစောင့်နေမယ်ကြားလာမျက်နှာခဲ့ကျွန်တော်ခဏမှာပတ်စံကြီးလမ်းတိတ်မှာသွားပါလေနော်နေရမသိမဝဲရဘူးဘဲမှာမသွားဘူးတာငါသားဟုတ်ပြီပဲဒီမှာနွားနို့တို့ကျုပ်ဘာမှမလုပ်လို့ကြွေးထားတယ်လေအဲ့ဒါလည်းစားမှာပေါ့အဲ့ဒီမိုးရင်းငါတို့ကြာစံတို့ခောက်ဆွဲတို့ဆိုတော့လမ်းပေးစားလေတန်လန်းတန်ရှင်းတာမဟုတ်ငါသားဘိုက်တိပဲတကူဖြစ်မှာပေါ့တာရယ်အဲ့ဒါလည်းမစားဘူးနော်နွားနို့တော့နွားနို့ထဲမှာဗီတာမင်ဘယ်လောက်ပါဆိုတော့ငါသားသိလားဒီပါမုံကျုပ်ဦးရဲ့မှာအဟာရဘယ်လောက်ဖြစ်တယ်ဆိုတော့ငါသားသိလားဒါတွေဥစားသက်မှာတာ။ဒါပြပြလို့ဖြစ်နေဆို။ပြပြကိုအားကြတယ်ဆို။ဟုတ်။အားကြပြပြလူတော့ပဲစား။ကြာဘာမှမစားဘူး။ဟုတ်ပြရတယ်။ငါမွေးကြီးကနွားနို့ပဲတောင်းနေတာ။ရုပ်ကလည်းကြုံနွားကြုံများဖြစ်နေတာပေါ့။အမလီတာရဲ့မိနွားရုပ်ပေါက်စရာလား။ဘာလို့လျှောက်ပြောနေတာတော့။ဟုတ်နွားနို့တောင်းလို့လည်းငါသားအောက်ချင်းဖြူစင်ဝင်းပါလာပဲ။ဘလောက်သားကြီးလား။အဲ့နွားနို့တောင်းလို့။ကဲပါသားရဲ့ပြပြပြောစကားအောင်နားထောင်။ဘာမှမစားဘူး။နွားနို့လေးကိုတောင်းကျုပ်ဘာမလို့စားဟုတ်လားစားစားစားဟုတ်နော်တော့အကုန်တော့အကုန်တော့မယ်ဝမ်းထထပြီးမယ်ဟေးအဲ့ဖိခိုင်းတယ်လို့ပြီးစားတော့ပါမယ်ခဲ့ပါဆရာကြီးတက္ကသိုလ်နောက်ဆုံးနှစ်ကျောင်းသားဆရာကြီးရှေ့ကျတော့မူကြိုကျောင်းသားလေးဖြစ်နေပြီကျောင်းသားကဒီမဘူးလေးတော့ပြေးလိုက်ပါဘူးဟေးမသေးရဲ့ငါ့ကိုဆရာမလို့ပေါ်နေတာပြီးပါလေကဲဒါပြည့်ပြည့်ခမ်းနဲ့အလိုဆိုပုံမှာငါသားအတွက်မိုးဘိုးတင်ထားတယ်။ငါတော့တိုင်ရမ်းတော့ကိုကြီးကဆော့ဝမ်းနဲ့ဟတ်ဝမ်းကိုစပြီးတည်ထွန်းတာဘယ်လိုလဲမင်းတို့သိ?သိတာပေါ့ကွာ။ဟမ်မစ္စတာဝဲဆော့တဲ့။ဘာ? तू ကဟိုဆော့တာများပြီးတော့ဝဲတယ်ထူတယ်လေကွာ။အဲကြောင့်ဆော့ဝဲတယ်ကွာ။ညံ့နေ။ညံ့နေ။ညံ့နေ။ဟမ်ဘာမှမသိဘူးလား။မသိဘူး။မင်းကသိရလား။ဟမ်ဟောတော့ဒီတကယ်မသိတာနေမှာကွာတော်ပြီမင်းတကယ်မသိဘူးမသိဟာအဲ့ဒါကြောင့်မင်းတနေ့ကြာနော်ဒါလေးတော့မသိ
software ဆိုတာ you can see it but you can't touch it အမမသိဘူးလားဟမ်မသိဟာဟာဆိုတာအဲ့တော့ဆိုတာညံလေညံလေအတောင့်လိုက်နေရသလားနော် software ဆိုတာမြင်ရတယ်ဒါပေမဲ့ထိလို့မရဘူးထိတွေးလို့မရဘူးနော် hardware ဆိုတဲ့အရာမြင်လည်းမြင်ရတယ်ထိလို့လည်းရတယ်အဲ့တော့ကွန်ရယ်နော်အဲ့လိုကွန်ရယ်ပြီးသွားပြီလေကွာအဲ့လိုမရနိုင်ဘူးအဲ့လိုကွန်ရယ်ပြီးရတော့တော့မင်းရှင်းပြလိုက်လို့ဟိုငါအဲ့ဒါကိုရှင်းပြလို့မင်းရှင်းပြတော့ပို့ပြီးပြည့်ပြည့်စုံသွားတော့မှာကွာဟုတ်ရတယ်ကွန်ထရိုးလ်ကောင်းတယ်ဟုတ်တယ်နော်ညံနေတာအဲ့တော့ပြည့်ပြည့်စုံသွားဖုန်းမေးဟမ်ဘာဆိုင်လို့လဲကွာမင်းဟုတ်ဟုတ်ရမုံမလားတဲ့ရမုံကြီးဖုန်းဆက်ကြည့်။အော်မင်းကငါဖုန်းဖေးတက်သွားတယ်။ဟိုမင်းကဆရာဝင်းသားလေမိဖေဝယ်ခိုင်းမှာပေါ့။ဖုန်းလေးတော့တော့မကိုင်း။ကိုင်းနေတယ်နော်။ကိုင်းလို့မရဘူး။ဖုန်းဖေး။မလုပ်ပါနဲ့ငါဖေးတက်သွားလို့မင်းဒါဒါလေးပဲရှိတာငါ။မင်းဖုန်းဖေးမလားမင်းကရှင်နေတယ်ပေါ့။ပေးပေးမယ်ရှင်နေတယ်မပတ်။တကယ်ချင်းချင်းနဲ့။ဖုန်းတော့ဆက်လို့မရ။အင်တာနက်ရောက်နေပြီထင်တယ်။ဟာ။မင်းအတန်မင်းကလေးအင်တာနက်ကိုဝင်ရမှာ။အဖေဘာဖောက်မင်းကဖောက်ပြလားဖောက်ပါဦးမင်းရလေဆုံးဆက်လို့မရဘူးငါညံ့နေနော်သိကြပါရဲ့ဘေးတွင်နဲ့ကံပေါ်ရဲ့ကြောင်တနေရာရောက်နေတာကျင်းတိတ်သွားပြီဟာဒီကောင်ပတ်မယ်ရှင်လို့ရမင်းမျက်နှာပေါ်ရောက်လာအာဟိုင်းရပြီဗျရောကရမှာဟုတ်ရမလားအေးစတော့ညောင်းမလာသေးတာโยโยจ๊ะกูกำกำมองย่องนี่ฮะลามาลาลาเกลิเมียนลาเกลิส่องนี่เนาะเอ๊ะด่าพี่แหละเนาะไล่ๆมึงเดียวกูเหรอไล่แล้วมึงอ่ะกัวพ้องไปแล้วเฮ้ยอ่ะบ้าเลยมึงอ่ะเสี่ยววันอีตาเดียวขึ้นไปแล้วขึ้นแน่มีไอ้ฮ้ามโมเลยต้นเนาะมึงไม่ไก่นายอูล่ะมึงไม่ไก่นายเอ๊ะซ่อเฮ้ยอ่ะကွနော်ကဲကြားလိုက်တာဘာလုပ်တာဘာမကြားရွေးထိုင်ဆောင်ချက်ချောင်းချက်ချောင်းဝိညာဉ်နေလို့ဝိရှောင်းနေတယ်ဟုတ်ပါဦးအဲ့ခိုင်ခိုင်မှာတက်နေငယ်မှာအိတ်ကြံငယ်လို့သွားပြန်ငယ်လို့ကြာနေဟာအဲ့ဒါပြောတာပိတ်မိနေပြန်မလားဇောဇောမင်းငါပြောတယ်မလားဟာလေမင်းအတန်မင်းကလေးအင်တာတဲ့ယောက်သွားတယ်ဆိုတာဟုတ်တယ်မင်းလည်းနီးနေပြီမင်းလည်းနီးနေနော်သိတယ်နော်ဟာလေဒီဖုန်းနဲ့ဟုတ်ပါဘူးဒီကဖုန်းနဲ့ဟောမဟုတ်ဟုတ်တယ်ငါဖုန်းနဲ့ငါဖုန်းနဲ့ဆက်ကြရအောင်ဒီဒီနာမည်ပေါက်တဲ့ဖုန်းနာမည်ပေါက်တဲ့ဖုန်းနဲ့ဟာဥစ္စာကြောင့်ဖုန်းနဲ့ဆက်တယ်ဟာဥစ္စာကြောင့်နာမည်ပေါက်တယ်ဆရာကြီးရဲ့ဒါဖုန်းပိုင်နေနေအေးဟာဟာအချိန်နဲ့အနေနဲ့ရွှေနဲ့ငွေနဲ့ငါငါနာမည်ပေါက်ဖုန်းငါလည်းဖုန်းပိုင်နေတယ်ပေါ့နာမည်ပေါက်ပြောပါရယ်နာမည်ပေါက်လို့ဆိုသူနာမည်ပေါက်နေဒီဖုန်းကတီးပြီးတယ်ဩဟဲ့သူတို့မျိုးဖုန်းကင်နေတယ်ဟင်တိုင်မောင်းဟာနောက်ဒီဈေးကြီးရဲ့ပစ္စည်းရောငါမကင်နိုင်ဘူးเนาะဟုတ်မကင်နိုင်ဘူးလေငါတို့မဟုတ်ပဲချင်ဟေးဟုတ်တယ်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 ဘလို့ဘလို့ငါနေတော့နေနေဟာနေတာပဲဘာမဆိုင်သူခံစားရเนาะဟေးဟုတ်တယ်ဘာမဆိုင်လားငါအခုတော့မာလေးဒီဝိုင်းလေးကိုဒီဝိုင်းလေးကိုရှင်းငါစောင့်နေလို့ရှိရဟာခွဲစိတ်အထူးကူဆရာဝန်ကြီးရဲ့တမီးဆိုတာလားဘာလားမသိဘူးဟာနေနေရတော့မဟုတ်ဘူးဒီငါဘေးမှာငါဘေးမှာအဲ့ဒါတတဒါလေးရှင်းတယ်ဒါလေးဆိုဟဲ့အခုအရာပြောတာဟောเนาะနေနေပါနော်ရှင်းပါရှင်းပါရှင်းပါဒါကသူစီယာဝင်ရသားနဲ့သူစိတ်ပါတယ်သူရဲ့တူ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 တော့တော့ကရရပါတယ်ကောနေတယ်လားရှင်နေမြသာထားပဲဟာတော့တော့လာပြန်ဒီနေ့ဘောတူပြီးသားလေးနော်ဒီနေ့ဘောတူပြီးသားနော်နင်းတို့နေမင်းတို့ပြောကြမလို့နော်ငါတို့ကလိုက်ဖက်မှန်းတိလို့လူကြီးတွေကသဘောတူထားတာကျမလိုချင်ပါတယ်ဆိုတော့အဲ့ဆက်ရန်များတွေကိုရှင်တို့ရောင်းပါလားငှားပါလားကျမအပြက်ပြန်တော့ကျမပွဲဆိုင်တဲ့စကားမပြောချင်ဘူးအခု direction နဲ့ပြောနေတာရောက်မယ်ဆိုရင်လည်းဘယ်ဈေးနဲ့ရောက်မယ်ဆိုတော့တိကျပြောလိုက်ပါဟုတ်ပြီကောင်းပြီကျမအဲ့လိုပြက်သားပဲအလုပ်ချင်တယ်နော်ကျမစကားအများကြီးမပြောချင်ဘူးငားတဲ့အလုပ်တွေကျမမလုပ်ချင်ဘူးကျမအပြက်ဝင်မယ်ရှင်ရှင်တို့ဈေးသာဖြတ်ထားလိုက်ကျမအချိန်နှည့်ရပေးမယ်ပြီးကျမကိုပြန်ဆက်ပါဒါပဲနော်ကောင်းပါပြီဟုတ်ပြီဟုတ်ပြီဒါပဲဒါပဲဟယ်လိုဟမ်ခင်ဗျာဆက်မစုံလာမလို့ပြောပါဘူးဘာသူပြောလဲမဟုတ်ဘူးဒီနေ့ညတည်းကရှိုးရူးကိုသွားကြရှိတယ်ကော်တင်နာပစ္စည်းအစ်စ်တွေတင်တာဘလို့အချိန်နေရှိတယ်ဆိုတော့သွားကြည့်မှာကျမလည်းဘယ်လိုပြောထားပါ့မလဲလာမယ်ဆိုရင်လည်းရှီလာနဲ့ဂျူပီအကြောင်းကြားထားမယ်လေဟုတ်ပြီဟုတ်ပြီဟေးတကူတော့ရှိတာပေါ့ရှင်တို့ဘာလုပ်လဲဆိုတော့သိကြရင်တော့ရှီလာနဲ့လည်းအကြောင်းကြားမခိုင်းဘူးကျမ surprise လာမှာဟုတ်ပြီဟုတ်ပြီဒါပဲနော်
နေ။ဟိုမင်္ဂလာတော့ထဲချုပ်ဆက်ရအုတ်ချုပ်ရင်မထွန်းတန်းတက်ရောက်နေမှာမမလည်းတွေ့ချင်ဘူး။ဟုတ်လား။ကျောင်းမောင်တရုတ်ပြည်ရန်နံကုမ္ပဏီကအထည်ချုပ်ဆက်ပစ္စည်းကွန်တိန်နာနှလုံးသားရောက်နေပါလေမမ။မမောင်ဒီကိစ္စက MDK တီးကိုခိုင်းနေတာလေ။ဟုတ်။ကျမကြီးမကောင်းလို့စိတ်ဝင်တက်နေပါလေမမ။စိတ်ဝင်တယ်။ဘယ်သူမှလည်းဒီကြောင့်ဘာမှပြစ်ပါလား။ဟာတက်ဖြစ်လို့ပါ။ဟုတ်လား။ဘယ်စိတ်ဝင်မှလဲ။ဟို Ryan Green မှာမမ။အော်ဘယ်နှစ်တောင်ရှိနေပြီလဲ။ဟို3နှစ်လောက်ရှိပါပြီမမ။ရှိလာရင်ဟုတ်ကဲ့မ။ဒီကိတီးကိုစိတ်ဝင်မှတော့တွေ့ရအောင်။စိတ်ဝင်မှကုန်တန်းများမှုကိုရှင်းပြလိုက်။พี่เราตัวนั้นถ้าต้องหมดดูล่ะเลยทุบไปตุลากะเนี่ยไม่ผิดเนาะโอเคป่ะแม่มาเปียปองล่ะเออใช่ป่ะชิดีซิงว่าบาเลยก้าซ้อมเลยดูป่ะล่ะฮะขะเนี่ยสอก้าไล่ล่ะดีอุบริยะกูเสียตีตาบาก้าซ้อมเลยอุบริยะป่ะตีกูไม่ชื่อกูไม่จีกูจะตําหมดกูไม่จีขะเนี่ยซิงหวนลาได้ก้าซ้อมมาเออไม่สะสั่นกูจ้องเปียกงเตกอ่ะถีไก่เลยเว้ยไม่เปียกงเตกอ่ะไม่ถีไก่อู้ล้อเซ็งง่ายกงเตกอ่ะถีขะเนี่ยจ้องบาทิ้งลงไม่ตีอยู่เลยอ๋อจกกะดีมาดีอ่ะก้าม้องเลยเอ้ยဟုတ်တယ်ก้าม้องเนี่ยดีมากจม้าတို့ก้าถั่วมั้ยโหก้าอ่ะชิมาเป้ยแหน่นี่อะชิไม่มีอูล่ะพี่พี่ก้าเอ้กวยดีก้าบะตุก้ามาเลยบะตุก้าเลยเอ้ดีซี้ยงนี่มาอธุตาวอยู่แล้วเนี่ยนโลยกอธุกูเสียวนี้ดอกตายิมิงค่าเนี่ยก้าดาตาดาดอกตายิมิงค่าเนี่ยตาบาอ้าวไม่เลยพี่มองลี่ไม่ตีลงเนาะเซ็งผิดเนี่ยเนาะยาเลยยายาจม้าซี้ลงอ่ะกวยไล่ไปได้ตัวตัวไปข้างนี้ลาออกข้างนี้ส่งหมดเนาะย่าเลยมองเลยย่าเลยบ่มามิอ๋อตอกมาเลยเนาะมองเลยงามไม่ได้บ่ไอ้หนูงามไม่ได้ย่าเลยมองเลยเค้าเนี่ยเหรอตูเนี่ยซุซ้อมบ่ห่อดาบ่แม่งง่าบ่แม่งก้าซ้อมอยู่ดอกอะไรเมื่อบ่อ้าวไม่ใช่แกเลยมาได้ใช่จนจะมาตอกหรอมาตอกหรอยาตรงเอซินจะมาฉะตะเยตอกบ่บ่นั่นแหละแม่มายังหนาเลยอืมแม่รอแม่มาตะตาเลยทุซิสิซิเนี่ยไก่ละ
ย่าสวยเอี้ยมาเลยอ่ะสุไก่ตอมมาเลยไปอืมเสียงอ้อยเดี๋ยวสิมาก็พี่ก็สวยไปอ๋อเดี๋ยวๆเฮ้ยซ้อมจุดเอาหน่อยเอาหน่อยเสียพี่ป่ะจุดจุดต้องจับเป็ดตัวอะไรสรเลยจุดต้องตะเกียงใส่ไม่ก้าวมาเนาะจุดตะเกียงใส่ไม่ก้าวจุดต้องต้องต้องจุดต้องมาเนาะจุดอนุญาตไม่อี้อยู่ต้องมาพี่ป่ะจุดเอ้ยเราใส่ไปไม่อี้ก็ต้องมาเนาะมาเลย ปีแต่เปล่าก็มาไม่ได้ไม่เอาเลยเอ็นเอ็กซ์แคมเมียแค่นั้นเองคุณรู้ได้ไหมฮะผมรู้ได้ไหมว่าคุณรู้ได้เลยเขาไปเหรอเออไม่รู้ว่าพี่ตัวจะต้องจำเป็นตัวจะต้องตามวันไหนลิเออเกี่ยวกับปูสูลาเกลูเช่จะต้องไปเสียงวิ่งเนี่ยจะต้องแยกไปไหมเนาะอ๋อฉันไม่เคยเสียงวิ่งเลยฮะเขาไปเหรอจะต้องนำเมียส่งเมียเข้ามาจะต้องไปอ่ะนั่นลงโยกะทุกเสียงวิ่ง professor doctor ยังเมียเข้ามาครับเนี่ยจะบูลาเราไม่ได้ จ้าพูดเลยนะในที่เป็นเนาะอ่าเขาเดี๋ยวทำอะไรจีฉันเลยดูเรื่องนี้ยังอืมมาพี่เราจะเอาน้องมองอ๋อเขาทำเด็ดทำไมจ้าไม่มาพูดเลยฉันน้องสูรุระฮะเกี่ยวกับเช่าเช่าแต่งงานจังมาสู้ยังใจดีลงมือเนาะน้องโยกับพี่เกลือเชียฉันเอาไปทุกเสียงวิ่งเนี่ยจะรบยากไปไหมล่ะเก่งมากเลยไม่เป็นเสียงวิ่งเนี่ยสมมติว่ามาน้องโยกับพี่เอาจูซ่าเลย จุดลงจุดทำอะไรยาวเลยเขยี้ต่อเขยี้ต่อเอ๊ะจุดลงยี่ต่อมาเอ๊ะดิมีอะไรเสด็จยาบัวมาแล้วคุณน้ามาเปลี่ยนเลยมาเอ๊ะแต่เป็นขนาดไหนคุณน้ามาเปลี่ยนดูสิต้องอะไรนี่ฮะทำไมเอ๊ะต้องมาเจ็บมือดูเอ๊ะต้องมาเจ็บมือดูเฮ้ยชิลาเอาเอาดาวไปดาวที่ไม่ซาจินิสการีคนนี้วิชิลาเอ๊ะไรเซย์ไม่ชิลาเอ๊ะมอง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 จุดลงเล่าหน่อยจุดลงเล่าหน่อยเนาะตะเกียบตะเกียบมองไปตะเกียบมอง ว่าอุ้งสาวก็จะสาวอะไรอย่างวะเนี่ยใช่แล้วมึงไม่เป็นเลยจะนอนเล่าหรือจะเก่งเล่าดังเงี้ยโอ้โหเนี่ยไม่ยากเลยมั่วเลยสิวเลยจะทำอะไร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 จะทำ
လာခဲ့အောင်လာခဲ့နော်ဟုတ်ကဲ့လာမြမတက်တာမြမတာဝန်ရှိတယ်ခွင့်ပြုအောင်နော်ရမောင်ဟာရမောင်ဟဲ့ဘာဖြစ်နေလဲဟာနင်တို့ပြတာနင်တို့ဘာလဲလို့ရှင်းတော့ဟုတ်ဘူးလေဘာဖြစ်နေလဲလို့ရမောင်အာဘာဖြစ်လဲပြောဘာဖြစ်ရမှာမနေ့ကနေ့ရက်စိတ်ကပါစိတ်ကမှာတရင်ရက်တွေပြီးမချိန်တာလေအဲ့9နာရီထိုးရင်ညောင်းအောင်လားဘယ်ရှင်မှာရမောင်ဘလောက်ထိတိတ်ခါကြမနေ့ကချိန်တာပေါ့ဟာအာကုမေးွားလေဇောဟာမင်းကအလုပ်တွေရှုံးမေ့ွားတာမေ့ွားရယ်အဲ့လိုမေ့ွားဘယ်ဂျူကဘာဂျူမာကြီးနဲ့တွေ့နေဟုတ်ဘယ်ကဘာဂျူမာကြီးမဟုတ်ဒီကဘာဂျူမာကြီးကိုဇောမင်းကလေစေယုံစေယုံစေယုံဖေးစေယုံသွားတာကောင်းနေလို့မှအဲ့လမ်းမှာမိမ့်မိုက်တောင်နဲ့ဝင်တိုက်မိတာသူကချစ်စစ်ကြီးလို့ဟောကွာရိုးဝတ်တိုက်မိဆိုချစ်စစ်ကြီးတို့ပြီး6ဂျိုးမတက်ဘူးဖြစ်သွားဂျိုးရလားချာဟွန်းဂျိုးအချောက်ကျိုးလို့ကကိုဒီနေ့တော့ရှိတော့မှမဟုတ်ဘူးစောစောအဲ့ဒါသွားပြီးအချုပ်ကင်းတော့ရောက်နေဒီနေ့တော့သူ့ကိုတိုင်းမိရအဲ့လိုကြီးဖြစ်တယ်ဖြစ်တယ်သူကပြောရဲမိမ့်ပါပဲဘာပြောမှာဟောသူအသက်ကြီးအသက်ကြီးဘယ်လောက်ကောက်ကြီးလို့လား30 40လောက်ရှိမှာဟော30 40အဲ့အဲ့30 40အရင်မကြီးဘူးအဲ့ဒါလေးမနေ့ကသူ့ဆေးကန်းလေးလိုက်ပို့ကအဆေးလေးစီးပေးရတယ်နော်အဲ့သူချောက်ကောင်းလေးရှိတယ်ဘာဆောက်မယ်ပြောဇောကဆောင်ဝင်းရဲ့သားလေးဆောင်ဝင်းရဲ့သားကုလမျိုးထွက်လာဆိုလို့ရှိရင်သူကတရားမှဆိုလုံးလုံးပဲအဲ့လိုမှဖြစ်တော့အာနာလို့အင်းနေပြရအေးပေါ့အာနာစရာကြီးအာနာစရာအရင်ကောင်းတာဟောအခုကဘယ်လိုနေသေးလဲအခုကဘယ်လိုနေလဲမသိဘူးဟမ်အခုကသူ့မှာတော့မတွေ့ရသေးတာရမုံတွေ့ကျင်တယ်ရမုံရှိခြေစမ်းမအောင်တော့ဒီဇိုင်းမင်းကလေးတော့ခြေခောက်လေးရတော့ဇိုးဇိုးကဒီလောက်ထိကူယူဆိုင်အေးနေပေါ့ပါခဲရမုံအဲ့လိုခြေခောက်လဲရောနေရာကူဆိုင်မှာဟာနေရလေအဲ့ထက်တော့ပိုပြီးယူဆိုင်ပြလာမယ်စေစားအစတရာအစတချောင်းလောက်နတ်စမအယောက်သိန်းနဲ့18ရောက်လောက်ငှားတာပါမလီတော့ပါတော့မလီတော့ပါတော့သူယူဆိုင်ဖို့အတွက်ပဲဒီက6ရောက်ကျိုးပေးရဟုတ်လေသူကျိုးမကျိုးခိုင်းပါဘူးအကျိုးပြောပြရလေအရင်ယူဆိုင်မယ်ဆိုတဲ့အကြောင်းအခုခုနောက်ရမုံကိုတွေ့ချင်တော့လေရမုံစိတ်ဆိုးတယ်နော်ဟာစိတ်ဆိုးမှာအခုဘိုက်လည်းစားတယ်မနဲ့မနဲ့စားမစားတယ်မနဲ့စားလည်းကျိုးနော်
ဟုတ်ပါတော့အဲ့ဒါပေါ့ဟုတ်အဲ့ဒါပေါ့ဟုတ်ပြီဆရာကြီးခါလေးကိုစီလို့ယူလို့လေအားလုံးစစ်စစ်ပြီးဗလားအကောင်လုံးစစ်စစ်ပြီးပါဆရာကြီးဟုတ်ပြီဒီနေ့ပတ်လို့ကဏ္ဍနေရာဟို၈နာရီခွဲမှာဟို SSC စေကမှထိုင်ရမယ်အဲ၁၇နာရီခွဲမှာ BOC စေကမှထိုင်ရမယ် ဟိုစီ ပါ ဟိုစီ ဟိုစီ မှာ အဲ ၁၂ နာရီ မှာ ဂျပန် စေယုံ မှာ ထိုင် ရမယ် ဆရာ ကြီး ၁၂ နာရီ ခွဲ မှာ ဟိုစီ MOU ဂျပန် စေယုံ မှာ ပဲ ထမန်း စား မယ် ဆရာ ကြီး တော်ပါ ပြီ ထမင်း စား ထည့် ပြော မလို့ ပါ နဲ့ တော့ မသိ ရှင် တာ နိုး ဗလား နိုး ပါ ပြီ ဆရာ ကြီး မနေ့က စား နေ ပါ ဟို အေး ဒီ ကောင် ចောင်း ပိတ် တယ် နော် ဘဲ မှ မ သွား စီ နဲ့ နော် ဒီ ကောင် ကလေ ចောင်း ပိတ် တယ် ဆို လို့ ရှင် လွတ်လွတ်လပ်လပ် ရှောက် ကူ သွား တယ် ဒီ ကောင် လည်း မ လွယ် ဘူး ထိန်တာ လွတ် အလို့ မလိုက် နဲ့ ကြာ လား ဟုတ် ကဲ့ ပါ ဆရာ ကြီး ကဲ ပါ လာ တမီးစီ ပုံ ပါ လား ခိုင် စီစောင်း လို့ ရလား လို့ ပါ ပြီ ဗျာ အမ breakfast စား နေလေ breakfast စား နေ ပြီ တမီးကို စောင့် မှာ စား ဟော တမီးတို့ breakfast ကို ချိန် ထား ကြ လား အော် မဟုတ် တမီး ကလေ ကောင်းကြာ တလုံး ဝင် ချင်လို့ စီစောင်း နဲ့ တမီး ရဲ့ make sure room မှာ ကောင်း ပါ တဲ့ ဟော အေး ဒီ ကောင် ဒီ အား နေ တာ ပဲ တမီး တို့ တခါ တော့ စား လိုက် ဒီ ကွာ နေ တော့ ခေါ်တော့ မသိ ကြောက် လာ လေ တမီး စောစော တခါ လည်း စား လိုက် ပါ လား तुम्हें ऐ देवे को ऐ ऐ रोड कॉफी चला के मुंबई बाय जुड़े तुम्हें ऐ रोमा चुले तो जाओ बाप को लाए ओके सर तुम्हीं बाप आओ निकाम वाह बिला हाँ देव वो तो लोग आदर लेते हैं तंचे तो आ रहा है फिर ले रहे तो आप इमान वाले नहीं हो जाएगा इबो तुम्हीं भी पार्क उधर उठने लो चेंबी प्� ไม่รู้หมดไอ้ซ้อยมาแล้วเหรออันนี้ก็กูไหนก็ยောက်ละไม่เจอแล้วกูติงหรอง้าพี่ซี้ซ้อจิจังเลยซ้อโอเคๆตะมี้ดูตาโหลมาซ้ายตาเนี่ยสกาเปล่าจ้ะตาตะมี้อ่ะคอมพิวเตอร์ลงเวจินโหลเด้ไอ้တော့ต้าเนี่ยตีได้ไซน์ดิโหไล่ปะไล่พี่แล้วซีมั่นยามโหลกูไม่เป็นเนี่ยเปล่าไล่เนาะนำแมเปล่าพี่กูหอบปีล่ะหอบกันหอบกันตะมี้อันนี้ซีมตัวเอาหมดเนาะโอเคอ่ะนั้นกูเนี่ยซ้ายไปมาตั้วจ
ာနော်ညက်ဖေးသွားမှုလဲအာငါပီတာလုံးနဲ့36လောက်မှချိန်တာဟုတ်တော့တော်ပါသေးရဲ့ငါဟိုအန်ဒီစီညာသွားမှာအန်ဒီဘယ်အန်ဒီလဲဟိုတခါလေဟာနင်းနဲ့တိုက်မိပြီရောလေ6လောက်ခောက်သွားနင်းအောင်သူ့အိမ်ကိုလိုက်ပို့လိုက်သေးရဲ့လေဟာအေးမမေ့လေကြာငါတို့တော့မကြည့်ရသေးဘူးတော့ကြည့်မကောင်းပါဘူးနော်အေးပေါ့ရဲ့အဲ့ဆိုနင်းကိစ္စပြရင်ငါတို့တော့ကြည့်လိုက်မယ်နော်ငါတော့မလိုက်တော့ဘူးနင်းရလေငါကိစ္စမလုပ်ဘူးနင်းရလေကြည့်ငါကိစ္စနဲ့နင်းကိစ္စအခုတော့နင်းကိစ္စကိုလိုက်လို့ပြရမှာဟောနင်းကုမြရရနဲ့ငါတို့တော့ကြည့်လိုက်မယ်နင်းလိုက်ကြနော်ပြီးပြီဆက်လာနေသားဟာကျွန်တော်စခိုင်းမမိတာလေမမိတာဗောတအမတ်တရစကလုံးလေးပြအင်းဟာစောတင်ကျင်လာfriend or friend ဒါမဲ့တော့ရေရိုးတော့မဟုတ်အရှိမ girlfriend girlfriend အော်အဲ့လူလားအဲ့ကျွန်တော်ကြောင့်မမ6ထိပါတဲ့ဟာကိုညမို့ကျွန်တော်ပြတယ်ဆိုပြအဲ့ညမို့ကလည်းစိတ်ပူပြီးတော့ဆိုရင်မမ6တက်တာလားဆိုပြအဲ့ကျွန်တော်တင်းလာမေးอ๋อนำแม่ยิมมุนเนี่ยล่ะหอบป่ะมานำแม่อภิเษกมาติยิมมุนอ๋อนำแม่เนี่ยชิเสียเลยมานำแม่เนี่ยมาทาเฮเลนเนี่ยอ๋อมานำแม่เฮเลนเนี่ยล่ะอือนำแม่ก็เปลี่ยนซ้าเลยเนาะอ๋อไม่เปลี่ยนซ้าတော့ป่าวกวยซอรุยิมมุนโนอยู่หมดตรงมาอัตจี้ตรงเปลี่ยนแน่นอนอ๋อหอบป่ะมาโดนว่าลูกอ่ะซอเบ้คอมเมนต์เนาะโอเคซอเนี่ยยิมมุนโนจิตตุฤทธิ์ขึ้นเนาะซออภิอมีเนี่ยติล่ะติกว่าเนี่ย
ကျွန်တော်ပြင်နေရမမခွေရလို့ပေါ်ကံမတ်တွေဆိုတော့ကျွန်တော်ညောင်ကြောင်တိလာတော့နှုတ်သဘောတူထားပြီးသားပါကောင်းလိုက်တာကွယ်ကလေးတွေငယ်ရွယ်နဲ့အရင်ပြည့်စုံတာပဲရမောဘာမေးချင်လို့လဲမင်းလေအော်ဒီလိုပါရမောကကျွန်တော်ညောင်စလုံးပေါ့နော်ကျွန်တော်ညောင်စလုံးကမမအမျိုးသားဘယ်မှလဲမသိဘူးကျွန်တော်တကောက်လာခဲ့ရလဲမတွေ့ဘူးလေပြောတော့ကလေးတွေပါခင်ဗျာကျွန်တော်ဘော်ဒါတွေများရမှာလားလို့မမစင်ကပါဟုတ်တယ်ဟောပေါ့ကြည်ကြမဲ့သူတွေပါမရှိတော့ဘူးပေါ့ဒီမှာတော့လေပိုင်အောင်ပိုင်ရသေးကိုချက်တွေချက်ချက်ဘာချက်တွေနင့်မှာဘာလဲဒီဘာချက်တွေချက်တွေကဲပါကဲပါရံဖြစ်ပါနေတော့နော်တချို့ချင်းမုံလို့ဆိုတော့ကြည့်ပြမမပြူကြီးဘွားတည်းလွတ်ချင်တဲ့စိတ်ပေါက်သွားဘာဖြစ်လဲအဲ့လိုရံဖြစ်တယ်ဆိုတာစိတ်ကောက်တယ်ဆိုတာလည်းအချက်ကဖြစ်လာကြတာပဲမလားအဲ့ဒါလည်းပြောစရာကောင်းတာပဲမမတော့တိတ်လုံးလေးဖြစ်တော့လေအဲ့တည်းမရှိတော့ဘူးမရှိရင်မရှာမိရပါဘူးအမလီဒီရွေးကျမတော့လည်းမရှာပါနဲ့တော့ရေမုံရေဟောတော့ချစ်ခဲ့မှုတဲ့အချင်းငုံလေးတကူကတော့ခွေးရရင်တလက်လက်ရှိသေးတာပေါ့နော်အော်နေုံကလေးဘာမှမကြွရသေးဘူးရှင်းလားရှင်းပါမကလေးတို့ဆက်ဆက်တကူတော့ဘာမှမဟုတ်ဘူးဘာလို့မလဲမလို့ရရရနေုံဘာမှမကြွရသေးဘူးလေကျွန်တော်အော်ကွန်ဒါဆိုင်ကနေတော့လာတာလေအကွန်ဒါပြန်သွားရွေးရမှာမဟုတ်ဘူးအားမလည်းမချိုးလိုက်ရပါလားရပါတယ်ခင်ဗျာကျွန်တော်တို့ဟိုကကျွန်တော်တက်တာလေးတည်ရတော့တက်တာဝါဆိုကျွန်တော်တော်တော်လေးသိဖြစ်သွားဟုတ်ပြီဟုတ်ပြီဟုတ်ပြီဒါပဲလာလာလဲဦးနော်ခုနပြောရမလားမာတိတ်လုံးလေးဖြစ်တယ်လို့စကားပြောဟိုမျောနေတာအာဟုတ်ပြောခင်ဗျာအဲ့ဒါလာလဲပါဦးနော်ဟုတ်ပြီအခုတော့ဆရာတော်ဖဲ့ယူအောင်မျောလဲတည်ပါအင်းဒါကြတဲ့အင်းပါလို့ရှိတယ်။အာ
တာကသူ့ကရောက်သားလေးတော့ဝယ်တယ်လားအဆုံးပဲဘယ်နဲ့တို့ရှိကဘတ်တို့ဟုတ်ကဲ့အဲ့ဒါသူငါပေးလို့ရတယ်ဟိုပေးလို့မရတဲ့ရှားပါပစ္စည်းပါညာပေါ့ဒါအောင်ပေးလို့ပေးလို့ရတယ်ဆိုတာငါပေးရှားပါလို့ဟဲ့လောက်ရနေတော့အဲ့အမဒါလေးရမ်းလာပြီကျင်းတက်တက်မျိုးသားဝင်မလားဟုတ်ကဲ့ဒီဒီမှာဈေးကြီးဆုံးอ่ะပဲอ่ะလေဟဲ့ဈေးကြီးဆုံးပဲအဲ့ဒါထုတ်ပြလို့ကြီးတယ်ဟဲ့ရမ်းလာပါပဲကျေစားရလာတယ်မှာအဲ့လိုကြားလို့ဆိုဆက်ဝတ်ပြပါအောင်ဟုတ်ကဲ့ဦးကြည့်လိုက်ရတယ်ပြန်တက်တက်ကြောကြောကြောလာတော့ဘယ်လောက်ရှိလဲဟာလင်းလေးကတော့15သိန်း3000ဘာမှရအောင်ဟုတ်ပြီရုပ်ပြီးဟုတ်ပြီပါအောင်ဟုတ်มาลีตัดไปป่ะอ๋อพี่จะมาตายเนาะมาเนาะอะล่ะนี่งวยฉีรู้สิงว่าฉันมาเยอะแก่แล้วแม้อะสุผิดแต่มะล่ะโอเคได้ป่ะได้เนาะเก๋ได้ได้ได้ซอยได้อะล่ะซอดะละซองอยู่ค้างไล่จ้ะครับซอดะละซองโอเคเจ๊ซอดะตาลีเนี่ยโปรองไล่เนาะมะเนาะจีอ่ะอ๋ออยู่ไหนจะซ้อได้ซ้อได้หน่อยไม่ปล่อยป่ะป่ะกูซ้อได้ไล่เนี่ยอุตส่าห์วิดท้าไล่ล่าดิเอ๊ะมะม่าไปอยู่มาไจ่ตาเนาะอืมโอ้มัดเตียตั้งท้าไล่ตอเนาะก็ซ้อเลยโหจ้าดิ๊ดซ้อโตตะมุชิเนี่ยกูเนี่ยไล่ขึ้นตามือเว้ยไปด่าป่ะซ้อได้ไล่ป่ะดิท้าไล่โอเคจะโดนเตียไปท้าไล่ตอชินายว่าฉันน่ะมาโอเคมาไปเลยมาဒီရွယ်လေးဆိုတာလေတိရွယ်လှုပ်တာမြင်အောင်ရည်ကျင်တယ်တဲ့သမီးကတော့လေတိရွယ်လှုပ်တာမြင်မရည်ကျင်ဘူးဘာဖြစ်ချင်တာလဲစာလားအဲ့လိုပုံစံမျိုးကြိုက်တဲ့သူကအဲ့လိုပုံစံမျိုးတွေဖြစ်သွားတယ်ဘာတမဝအမှန်ပဲဘာတမနင်ကတော့ကိုတမင်ကရှော့လိုက်နေတာတော့ဖြစ်အောင်ရှော့လိုက်တာမြလုံးမင်းလာစုံပြရချင်ဘူးဘာလဲမင်းကဘိုးဆန်းနေတာတခြားလူကနှိုက်တယ်ဆိုလို့ရှင်မိလူတို့ကကျင်တတ်ပါသေးတယ်အခုတော့ဒီအရာကိုဒီရုပ်ရည်ရတယ်နှိုက်တယ်ဆိုတော့ကျင်တာတယ်ကတ်စတမာလားဟမ်မောင်းနေမောင်းနေจะดำมัดเต็มยูเรต้าฮะบูนาอะไรจ๊ะส่งช้าไปกว่ากูจะพาว่าได้จ๊ะๆๆๆหนีบาล่ะเฮ้ระคันมือละหนักพอไม่สนใจเนาะยังเนี่ยพอมายังจ้าผมดิจ๊ะเนี่ยမောင်ဆိုပါလားဟုတ်ကဲ့ထိုင်ထိုင်ထိုင်ဟုတ်ကဲ့ဆောဆောရှိလားရှိပါဗျာရှိပါတမူကြီးတောက်ခေါ်ပြီလေအောင်တော်ကြောင့်ဒီနာမချင်းနော်ဟာမေးမေးမနေ့ကကန်ဆမ်းမဲ့ပုံဆိုကိုကောင်ကြီးပြောလို့ငါအခုစောစီးတာမေးမနေ့ရရတဲ့ဟန်ချင်းရတာဟဲ့ဟုတ်ဟဲ့မေးမနေ့ကဟန်ချင်းဟုတ်ကလို့မတ်ဘောရောတူတူရှိုင်းပါဘောဟုတ်ဟုတ်ကဲကွာငါတော့အတူကြီးမှနေတာအစ်စ်ကြီးအစ်စ်ကြီးပါလက်တီနာပါလက်တီနာပစ်စစ်အစ်စ်ဟာဘာတွေကန်ဆမ်းမဲ့ပေါ့ဘူးလို့ဘာတွေဖြစ်နေကြဟုတ်သားလေးလေဟမ်ဘာဖြစ်ပါဘာဘာဖြစ်နေလဲဘာဖြစ်ပါလဲမင်းမလိမ်နဲ့ဘာဖြစ်နေဒီကောင်တွေဘာလို့ဝိုင်းအောင်နေကြတာတော့ဘာလဲဘာပလက်တီနံလဲပြန်သန်းဖေးဘူးပလက်တီနံပလက်တီနံ15သိန်းလောက်တန်းနေဦးလေး15သိန်းလောက်တန်းနေသားဗျာပြချမ်းသားကဟုတ်ဘာဘာမို့ပါဘူးကပြဆိုပြသန်းပါဘာလို့ဖွင့်ပလက်တီနံဆိုတော့ရွှေတဲ့စီကြီးတာပေါ့
။အစည်းကြီးလေဦးလေးဆန္ဒသိမ်းတော့တယ်ဆန္ဒသိမ်းတော့ဆန္ဒသိမ်းတော့တာ။ဟာ။တို့တော့ဈေးကြီးရဲ့ပြည်စမင်းပဲရရလာ။ဟာ။ဟာတာကုသိုလ်ကံကြီးတက်မယ်ဟုတ်ဟုတ်တော့ဟုတ်တော့ဟုတ်တော့တက်တယ်။စောစောအဖေကောင်းကောင်းမင်းညာကောင်းကောင်းဖြေရှင်းတော့လုံနေနဲ့ဘရရရလာမင်းတာ။ဟုတ်တာမိတ်ဆွေခုခင်လာအရန်ခင်နေပြီမိတ်ဆွေမိတ်ဆွေ။ဟာဟိကောမင်းတို့ပေးတဲ့လူကယောက်ျားလားမိန်းမလားဒီလိုပစ္စည်းပဲယောက်ျားပြန်မလားဗျမိန်းမပေါ့အေးအေးဟိုဒါဆိုသမီးသိင်းဘုံမှာပေးတာပေါ့ဟာပေးရလေသိင်းဘုံမှာဒါမှပစ္စည်းပေးနိုင်မလားဗျဟိုကတခြားကတခြားကဟဲ့ဝေးမဟမ်သိင်းဘုံမဟုတ်ဆိုမင်းမသူပေးတာလေမင်းကလေးဆိုတော့ဘေးကမိန်းမလေအသက်ဘယ်လောက်ရှိတယ်နာမည်ဘယ်လိုခေါ်လဲအသက်က40ပါဟာ40ဟာမင်းမေလောက်ရှိတဲ့အရွယ်ကမင်းတို့ဒီပစ္စည်းပေးတယ်ဒီလောက်တက်မိုးကြီးပစ္စည်းပေးတယ်ဆိုတာမယိုးသားဘူးကွာငါလည်းမခံဘူးဟင်းမရလေအမေလက်ခံစားမလို့ပါတားလက်ခံမတော့ပေးရအောင်ဟဲ့ကောင်ကြီးမလေးနဲ့ဒါကြီးစရာမဟုတ်ဘူးမင်းချစ်ပါတယ်မျက်နှိုးပါတယ်ဆိုလို့သမီးသိင်းမုံနဲ့ဖေဖေသဘောတူခဲ့တာလေမင်းဟယ်လင်နဲ့ဟက်တွေလုပ်နေနဲ့ဟိုဟယ်လင်ဟမ်းနဲ့မလုပ်ပါဘူးဗျာတားဘက်ကယိုးသားပါသူ့ဘက်ကမယိုးသားနဲ့ဒါလည်းပြောတာဒီမှာစုံမင်းခန့်မင်းငါရဲ့ဂုံတွေတိတ်ခါတွေကိုကြောက်အောင်မကြိုးစားနဲ့တော့မင်းဘာလဲဆက်လုပ်နေကြတယ်ဖေးဖေးဂုံတွေကကြောက်အောင်အဲ့ပစ္စည်းကိုသားခိုးလာမှာမဟုတ်လား तू ကပေးလို့သားယူလာရအောင်ဖေးလိုမျိုးတမားတို့တိောက်ရဲ့သားနေနေဆိုသားအလုံးကြီးဝက်ထားတော့အဖေနောက်ဂုံတက်သေးတယ်ဖေးရတယ်အားရတိတ်ဆက်ဇေကြီးကလျှောက်ပြောနေနဲ့ဒီမှာဟုတ်ဒီလိုတံမိုးကြီးရဲ့ပစ္စည်းကိုပေးတယ်ဆိုတာ तू ယူသားယူမဟုတ်ဘူးမင်းနားလေလားဒါနောက်ဆုံးဖြစ်ပါစေနောက်ဒီလိုတဲ့လုံးဝမကြားချင်ဘူးမပြန်လာပြီမမကားပါရှိလိုက်ရမလားရှိပါတယ်ထားဟိုမမတီကီရဦးတန်းထွန်းနဲ့သွားတွေ့ရမလားဟုတ်တယ်အခုအဲ့ရပြန်လာခုနေဟုတ်အဲ့ဆေးရောဒေါက်တာရင်မြခန့်ဘေးမှာမားပြန်နေဆက်မမတီအာဒေါက်တာတင်းလေးငယ်လားမမဟာ तू ကတော်ပါတယ်မမရဲ့ OG မှာ specialist ပဲလေအဲ့ဒါကြည့်ကြည့်အဲ့ဒါလုံးဝပြည့်ကျင်တာမဟုတ်ဘူး तू ဘာဖြစ်လို့ဒေါက်တာရင်းနဲ့ကပ်နေတာအနာပြန်နေဘာအကြောင်းတအမှန်တိုင်းပတ်သက်နေတာလဲမင်းစစ်တယ်မအရန်ကိုဟိုလုံးသဘောရနေတာဖြစ်နေမယ်မမရဲ့ဒါပေမဲ့နည်းနည်းတော့လုံးဝဒါတော့ရင်းနဲ့ကပ်တဲ့အဲ့ဆရာမရဲ့မြင်ဝင်းရင်မြင်လဲရဒီနေ့အရန်မှလည်းစိတ်နှောက်ရှက်ဖြစ်သွားတယ်မပါဖြစ်ချင်နေလဲ။မပါဖြစ်ချင်နေဆိုတော့ရှင်မပါလောက်ခွေးမကိုမမရ။ဒါဆိုရင်ဒေါက်တာရင်းနဲ့ခန့်ရဲ့ဘေးမှာအဆင်မရှိသေးချင်။ဘမရှယ်ဝယ်ထားတဲ့အဆေးကိုမှလည်းအဆင်မမရှိချင်ပါဘူး။စိတ်ချပါမမရ။မမရဲ့အလိုကြအမြဲတမ်းဖြည့်ဆည်းပေးနေရှိလာပါ။ဟုတ်ကောတော့။အေးပါဟာဒီမှာ။ဟုတ်။ဆိတ်ဆိုးလား။ဟာဖျောက်စစော့ဆိတ်ဆိုး။ဟာမင်းကိုတွန့်တာတွန့်တာမလားလို့။ဟာ။ဘယ်ဘယ်လျှောက်သွား။ပိုးလေးလာပြောလို့လေ။တန်လဲမတန်။ဘာလို့။ဟာငါမင်္ဂလာဆောင်ရှိလို့အဲ့ဒါကန်လာခေါ်တင်လာတွားတာ။အဲ့မှာမင်းမမရင်းလာတွေ့ခဲ့တယ်။အမေ။တော့မိုက်ဆက်။ဟာ။မရနေနော်ဂွင်းစင်နာတိတ်တော်ဟဟလာဂွင်းစင်နာမဟုတ်ဘူးငါကိုယ်တိုင်ကျွန်တော်ကစောစောတင်ငင်းချင်းမှာလို့ပြောပြီးမိတ်ဆက်တာအမေအဲ့မှာမင်းမမကြီးကသူအင်အားကွန်ပျူတာပြက်နေလို့တဲ့စောစောထွက်လိုက်ပါအားရှာလိုက်ပြီရှာမင်းတကယ်ပြောဟာတကယ်ပြောတာဟမ်တကယ်ပြောတာတကယ်နော်တကယ်ကိုယ်လျှောက်လုံနေတယ်အားဖျောက်ငါတို့ခေါ်ရတယ်ဖျောက်ရအောင်ဟုတ်တယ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 ်နေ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 မင်းတို့နဲ့ဘာမှမဆိုင်ဘူးဒီကောင်ကတော့လာပြောတဲ့အတွက်ဒီကောင်ကတော့ငါခေါ်ရမယ်။ဒါနဲ့ငါအခုလောတဲ့အိမ်ပြန်မယ်အိမ်ပြန်ပြီးစီယူရမှာလား။ဟုတ်ကဲ့တက်ကြ။ယောစေချတက်အောင်ကျိုးပေါ့လေလွဲနေတယ်။လွဲပါဘူး။မင်းတက်တာလားပြော။ဒီပါ။ငါကြီးတက်တယ်လို့မင်းကမင်းဆရာလို့ပြောတော့တက်ထားလား။နော်။ကိုယ်ကလည်းလောက်တက်တယ်လို့ပြောတာ။
จ้าห้องจ้าห้องน่ะติ้งขึ้นมาต้องลงมาเนี่ยติดเลยได้ดิช่างอ่ะๆๆชิดาร่าญาร่านี่ต้องการให้จัดอ่ะเสร็จแล้วบาไม่หลุดจากพวกนี้ดิๆเนี่ยไอ้พวกกูซื้อมาล่ะโอ้มัมม่าหาเลยมัมม่าหอกပြောပါတယ်กูมีมีมะลาโลเลยกูไม่จี้ได้ล่ะกูจะโจ้ลิเนเน่ลิลวยน่ะบ่มาไม่ผิดเอ๊ะตั้วตุ๊ม้าเปลี่ยนมีมามั้ยลาไปပြောเนี่ยเด้ဟုတ်ပါဘူးบ่ไม่ผิดပါဘူးฮาร์ดดิสก์อ่ะโจ้ลွတ်นะโจ้อ่ะไม่ก้าวหรอกกูจ่ออึดเลยไปเลยเนาะอ๋อบ่ไม่ผิดหรอกเอ๊ะซอเลยเป็นมันนี่ล่ะเอ๊ะช่วยนะคันซะไหนเจซูเจซูวางดิอ่าใช่ๆๆลาเอ๊ะล่ะตองโอเคอ่ะซอเอ๊ะเจ้าโจ้ว่าบ่รู้ฟังเสียงเว้ยทุนโน่ซะเลยทุนโน่อ่ะดิเซจเจอร์ซะตัวทุนโน่ซะตัวเนี่ยเมนูเนี่ยอเนแน่တွေ့เนี่ยจ้าหมองดิทุนโน่บลูขอมั้ยเมนูซอเย่ဆိုတော့จะซอပြေးလာมาဖြစ်มาလေဘလို့ဆိုတော့မင်းအိမ်ကိုဆက်တာအိမ်ဖုန်းဆက်နေလားအိမ်အိမ်ဖုန်းဆက်တော့တယ်မင်းတို့အွယ်တဲ့အိမ်ကတဲ့အွယ်တွေမဟုတ်ဘူးလေဒီရဲ့ကြားလို့ဆိုတော့မမတို့ခွန်ဘယ်လိုလုပ်မလဲခေါ်လို့ရတာပေါ့ဘောကပြေးလာတယ်ဟဲ့ဖုန်းနံပါတ်ကဟာအဲ့ကျွန်တော်ဖုန်းမဟုတ်ဘူးအဲ့ရမုတ်ဖုန်းเออเอาจับรู้ล่มเลยยมพ่อยมเออแล้วซอยมาดิมาอีบัวซะบลูซะตะเมเนี่ยแหละกว่าเฮ้ยพ่อตัวเราไกลหน้าเราไม่ห่มอ่าจนไกลเนาะครับดาเมจนเราอ่ะมาดูคนในกองเราประสันအမလေအထွေးဘူးတမားတော့ဆရာဝန်ကြီးရဲ့သားရဲ့ဟဲဖုန်းတွေပါတယ်ကောကန်တော့ကျမတို့မင်းမသားရဲ့လှုပ်လို့ရဘလို့ညီးရမလဲရှင်ဟုတ်လေဟာအဖေရတာဝင်ဝင်ကောင်းတာလေအဖေရတာတမားတော့ဖြစ်နေအဖေရှာကျွန်တော်လက်ဖြတ်ပြီးတောင်းလာတာအေးလေအဲ့ဆိုအဖေကိုဝယ်ခိုင်းလိုက်ပေါ့ဝယ်ခိုင်းတာပေါ့ဗျာအဖေကိုကျွန်တော်ဟဲဖုန်းတလုံးလိုချင်ပါတယ်လို့ပြောရတာဟုတ်ဖေးကမရဘူးတဲ့မင်းလိုမျိုးဝင်ဝင်မရှိတဲ့လူတွေနဲ့မဆိုင်ဘူးတဲ့ဟဲဖုန်းကဟဲဖုန်းကင်လေဆိုတာဝင်ဝင်ရှိတဲ့လူတွေစီဝါရေးလုပ်ငန်းရှင်တွေပေါ့ဗျာအဲ့လိုလူတွေနဲ့ပဲဆိုင်တာလူငယ်တွေနဲ့ဘာမှမဆိုင်ဘူးလေဗျာကျောတန်ငယ်ချင်းဆိုဟဲဖုန်းတယောက်တလုံးစီနေကဲကျွန်တော်လိုချင်တော့မရအောင်အေးလေဟုတ်မဟဲလို့ရေးအကြောင်းဆိုရင်လောင်အောင်ဆိုရင်ဆက်တယ်ဘွာနော်မအဆင်တခုဆိုရဲရေးအကြောင်းဆက်တယ်ဘွာမဆက်တာတော့ဘာကြလားမင်းလေရောမရဲ့ကျွန်တော်အမြန်ပြေးလာတာမှအရေးကြီးရဆိုလို့ရင်းနေတော့ပူနေတယ်အမလေးရင်းနေပူနေတယ်အခုမဟင်တော့ရင်းအေးသွားမှာလားဟာရင်းတော့အေးသွားတယ်မောမောနဲ့ဟာလေမပြေးရဟန်ချင်းလေးရောဟန်ချင်းဟာဟန်ချင်းကျွန်တော်အိမ်မှာသိမ်းတာလေးမရဲ့ဟန်ချင်းအရန်တံမိုးကြီးတာလေးမရဲ့တော့တခုအများဖြစ်သွားခဲ့လို့ရှင်ပျောက်သွားဖြစ်ဖြစ်ပဲ့ကြောင်သွားဖြစ်ဖြစ်အဲ့လိုပြတ်သွားခဲ့လို့ရှင်ကျွန်တော်ပြန်မရနိုင်ဘူးကျွန်တော်ရင်ကျိုးအောင်ပါမမရဲ့အဲ့ကျွန်တော်သိမ်းတာ occasion ပေါ့နော်လို့မွေးနေပါဘာလို့ဟာမျိုးကြောင်ကျွန်တော်ထုတ်ကျဆောကျဆောသမီးတို့နေကြောင်းရှိတယ်မလားအတူတူသွားဟုတ်လားသမီးတို့နေကြောင်းတယ်ဘာဖြစ်လို့လဲဟိဘာဖြစ်တာလဲဘယ်မကောင်းတာသမီးလဲသူသာမရှိဘူးသမီးပေါ်တည်းရစတယ်သူသာမရှိတော့ဘာလို့သူသာမရှိရလဲသမီးလဲအကဲကိုပြောစမ်းပါจาวีหนูยะผอกเปลี่ยนเลยตะมี้ดูจีนชิจะเฉยๆแล้วอังเกกูเนี่ยตะบอดูทาละดิตะมี้ดูมีบะเลยแล้วตะบอดูจีนดูทาละดาวดิกาวบาดิผอกเปลี่ยนนี่ล่ะตะเราไม่มาอย่างนี้ปะกะดิไอ้ไม่มาอย่างนี้ตัวนี้กูตะเราตะมูจีนแห่งเชิงนี่กูเลยไว้ไปเลยตายอ่ะนี่อ่ะตุ๊กยอดเลยตุ๊กเห็นว่าเว้ยไปอ่ะเลยสมน้องเลยไปบาเลยพี่ตุ๊กก็ไอ้เหี้ยเอาจะย้ายเหรอเนาะเนี่ยไอ้กองเต็มไม่ตาเว้ยรีบ้องตะนี่เนี่ยตัวอ่ะไอ้เม้งมายเนี่ยบลาวไอ้ดั้งดาดิปัดตะนี่ล่ะไอ้เม้งมายอ่ะตุ๊กเนี่ยบ้ายมาตุ๊กแค่หมดละลงเว้ยไปไล่เป็ดพี่ดิအချိန်မြင့်ဆက်တယ်ကိုစူးစမ်းနေရရှင်မဖို့လို့နားလည်ရမှလည်းဥယျာ
ချင်တယ်ကြောက်လာတယ်ကျွန်တော်ခံစားနိုင်လို့လာပြောပြရမှာဒီတော့တပီးရဒီကိစ္စနဲ့ပတ်သက်ပြီးတော့တပီးဘာမှဆင်းဆင်းရဲကိုဆင်းရဲမှာဒီကောင်လာပါစေအောင်ဒီကောင်အန်ကယ်ကိုယ်တိုင်ဆုံးမတီတော့တီတော့မင်းစစ်ချမ်းတော်နေနော်စစ်တမဘာမှထားဟုတ်ပြီလားမင်းပြန်လာပြီဦးလာစမ်းပါဦးဒီဦးမင်းကဘယ်ရပြန်လာဟုတ်ចောင်းလာလေးပြီဒီနေ့ចောင်းရှိတယ်ဟုတ်ရလားကွာဟုတ်ပါတယ်မင်းဘာဖြစ်လို့လဲဟွမသိပါဘူးငါကမင်းလေဒီရှီရပြန်လာတာအောင်းမင်းနေတာဟာဟိုမမမမလည်းတော့မတွေ့တော့တော့ကြာနေပြီဖေရတယ်ဒီမသားမင်းဖေငါဆရာဝန်ကြီးနော်မင်းငါသိခါကိုကြောက်အောင်မစိုးစားပါနဲ့မင်းရပါမယ်အချောင်သမားလားတိုက်သမားလားပြောစမ်းဟာဖေဟာမဟုတ်ဘူးလေဗျာတော်တော်ကဘာလို့လို့လဲညနေရသမီးလာသွားတယ်သမီးရမုံလာပြီးငါအားလုံးပြောသွားတယ်မင်းသူ့ကိုရှောင်နေတယ်မင်းသူ့ဘာတစ္ဆာမရှိဘူးတဲ့အဲ့ဒါဘာဖြစ်လို့လဲဟင်မင်းအဲ့ဒီဟဲလင်ဆိုတဲ့မိမနဲ့အမြင်နဲ့ဆက်သွယ်ရှိတယ်ဆိုအခုလည်းအဆက်သွယ်မပြတ်ဖို့အတွက်ဖုန်းတစ်လုံးဝယ်ပေးထားတယ်ဟုတ်လားမောင်ပါဗျာဟိုအဲကြားလူတွေပေါက်ခဲ့ရောက်ပြောတာပါဗျာအဖေမယုံပါနဲ့ဗျာနော်တမ်းနေသူနဲ့ဟိုရိုးရိုးသားခင်တာပါဗျာရိုးရိုးသားသားဟုတ်မင်းတဲ့အသက်ထွက်ဝက်ကြီးတွေကမင်းကိုတစိုးလက်ဆောင်နေပြီးတာရိုးသားလားဒါရိုးသားလားဟိုတတ်တော့မှာဗျာနော်ဘီတာဥထင်မမနဲ့ဗျာနော်တတ်တော့မှာနေဗျာသူမမမနဲ့နေတတ်တော့တိုင်းပြီးသူကျောက်ထိပ်သွားဗျာကျောက်ထိပ်တော့တာသူ့ကိုပြုစုရန်နေပြီးတော့သူตัวตาบ่ยูดาตะยองเซนဖြစ်သွားတာပါဗျာပြပြပြူးစင်မှာဗျာပြပြတောက်အဲ့လိုတမျိုးမတင်ပါနဲ့ဗျာတတောင်းမှန်တယ်တော့ဗျာနော်ပြပြယုံပေါက်ကဘာပြောရအောင်ဟဲ့ကောင်ရှင်မောကဘာမှပေါက်ကမပြောဘူးပေါက်ကရတုပ်ပြီးပေါက်ကရလုံနေတာမင်းမင်းကတစက်လာယုံလို့မရဘူးနားလဲလားပါတယ်ပါမလဲတာဖုန်းနံမလားထုတ်စမ်းထုတ်တယ်ဒီဖုန်းငါ့ကိုလိန်နေမင်းဟင်ပေးလဲဘသူလဲတာဟဲ့လဲမလားငါပြောမယ်မင်းဒီဟဲ့လဲနဲ့လုံးဝပတ်သက်စရာအကြောင်းမရှိဘူး तू ပေးတဲ့ပစ္စည်းကိုလည်းမင်းဘာမှခိုင်တာအကြောင်းမရှိဘူးတောက်သွားကတောက်မင်းလည်းချက်ပေါ်သွားသုံးမမလိမ့်ပါနဲ့တာဟိုစေးအေးတော့ပါဘူးတားလေးဇော်ဇော်လေးအသက်တစ်နှစ်ကြီးတော့မယ်နော်ဟိုဒီနှစ်တော့ဇော်ဇော်အတွက်အမှတ်တရလေးဖြစ်အောင်မွေးနေ့ပွဲလေးတစ်ခုကျင်းပပေးလိုက်ပါဆရာကြီးရေမနေ့ကလည်းဘာမှမလုပ်ဖြစ်ဘူးမင်းတော့ဆရာမလုပ်ပါနဲ့ဟုတ်ငါမွေးထားတဲ့တာငါသားမွေးနေ့ငါသိတယ်နော်ငါအားလုံးစီစဉ်ပြီးသားဣတလာမသားဦးလာမသားမွေးနေ့ကိုကြည့်ပါဇီဝိတဒါနာတန်ခါစေးဦးမှာတန်ခါတော့သစ်ဆုံးကလိုက်မကောင်းလားဖေးဖေးအဲ့လောက်နေတော့မပြီးပါနဲ့ဟင်ဘာဖြစ်လို့လဲတားရယ်မွေးဒီမှာတန်ခါတွေဆုံးကွက်တယ်ဆိုတော့အရန်ကုတို့ရတာအဲ့လောက်မုံမြတ်တဲ့ကုတို့ဆိုတာမရှိဘူးအဲ့ဒါအရန်ကောင်းတော့သာတိပဲဟိုတားတာမလုပ်ချင်ဘူးဟိုတားဟိုကုတို့ရေးလို့ဟာကောင်းပြီလူမွေးရနဲ့ပြော့စင်ဘာလို့ရှင်လို့လဲ။ဘာလို့ချင်လို့လဲ။အာတာမွန်နီပါတီတေးတေးလေးလို့ချင်တာ။တာရေမွန်နီပါတီတို့ဗတ်ဒီတို့ဆိုတာပျော်ရွှင်ကြတာမှန်ပါလေ။ဒါပေမဲ့ယုံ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 နဲ့စားကြတောက်ကြမူးကြရစ်ကြအော်ကြဟစ်ကြနဲ့ပြပြအဲ့ဒါတော့ခုမပြူဘူး။မိ
မကြီးကြီးမုန်းလေမကိုင်းဘူးထိုးခွင့်ပြုလိုက်ပါဦးလေကဘာကြီးကအရင်တိုးတက်နေပြီခင်ဗျာဟောကဘာကြီးတိုးတက်နေတော့တော်တော်လေးတိုးတက်ချင်တာဟောတော်တော်တယ်မကြမ်းခဲ့ခြင်းဘူးလေခင်ဗျာနော်ပြီးတော့တတငယ်ချင်းနဲ့တောက်မွင်းလဲဆောင်ပြီးခြင်းကြတာခင်ဗျာသူတို့မွင်းလဲဆောင်ပြီးလို့ရအောင်ဆိုတော့လည်းမွင်းလေးလုပ်ပြီးရအောင်ခင်ဗျာပါတီလေးတက်လေးပဲလုပ်ဟောတငယ်ချင်းနဲ့နည်းနည်းလေးပဲဖိတ်မှာပါခင်ဗျာအခင်ဆုံးတငယ်ချင်းနဲ့ပဲနော်နည်းနည်းလေးခုခုမြေပါပြောနော်ကောင်းပြီလေဒါတော့လောက်ဆန္ဒပြင်းပြနေအဖေခွန့်ပြောမှာပေါ့ဟာဒါပေမဲ့ရက်တွေပဲမတော့ပါဘူးမသားဟာဟေးတအားတတငယ်ချင်းနဲ့အခင်ဆုံးတငယ်ချင်းအကုန်ဖိတ်လို့ရအောင်နော်အိပ်ပါသားအားလုံးဖိတ်ရမှာပေါ့ဖိတ်ဖိတ်အဲ့ဘယ်တာရန်ခင်နဲ့မမဟန်နေရောဟာငါသားပေါ်မှာမိုးမမြင်လေမမြင်ရဲရောနေတယ်အဲ့ဒီမိန်းမကိုမတွေ့ဘူးချင်တယ်ဟိလေมาจ่ายออกเด็ด20นาทีน่ะวนเลยมาเอ้ยเราหนิป่องหนิป่องหนิป่องมาซะชิดแท้เลยเค็งแท้เมียนูโดท่าวราตุ้ยบาซีลูกสุดองไปมาเลยป่ะเฮ้ยพอดีอ่ะเยมงเล้เลยแหละตะๆลงยังไม่ผิดบาดีเนี่ยเปียโดบ่ะสุดองไปได้เฮ้ยสุดองชิดแท้มากอีเด้ดีมวยนี่เว้ยลาลาดิเฮ้เอ๊ะไอ้ชาบ่วินี่บ่เนี่ยมาไซด์ดาดิบ่เปียวนี่บ่เปียวนี่วินี่บ่เนี่ยไซด์ดาเว้ยมวยนี่เปียวมั้ยเอ๊ะอะเดี๋ยวดิซอซอตังเงินนี่ดีกองมานี่2รอบเนี่ยมวยนี่เนี่ยญาบาซะซูเนี่ยเนี่ยไปไหนติดซะ Happy birthday to you Happy birthday again you ตาเอ๊ะฮะจีซาวินนี่มาอภิไม่ได้เอาแช่ดิโกไดท่าฮะล่ะฮะไม่ตาไดบ่าวเว้ยตาบ่าวตันมาเลยมีไม่ได้มันไดมาอกูไม่จริงกูไม่จริงเอ้ยโหจริงเลยฮะมองไปได้ไปได้ครับเสียฮู้กูตะตามวยนี่มาตะตาตะเกจีนี่โอเปียวเตจุนลุลุต้ายไล่ตามาเสียอีโอ้ตูลุกได้เนี่ยเย็ดตอกเสียล่ะเมตะเตจีนี่เจ้าตูตามาตอกบ่าวสุดแล้วเนี่ยตามวยนี่มาเปียวชวนเล่ผิดตาโหลว่ะนี่ลุเปียวชวนน่ะกิสาไม่ชีวีเนาะเฉยนี่ไปจีจาเฉยไม่ชีดอกอูเนาะตาเมตะเกจีนี่กูรู้เปลี่ยนหลุดดอกซอซอตะมี้ตีนจิ้มหมอเผียฟงเสร็จแล้วตะมี้กูซอซอเปลี่ยนหลุดบ่าเด้เนาะแกเปลี่ยนอ้าวฮู้ถุยไอ้แต่ไม่ส่งได้อูเว้ยฮะดีจีนี่ไอ้แต่ไม่ส่งได้อูโอเคเบ้ไอ้แต่ลาออกมาโหตาเนี่ยยังขึ้นเนี่ยแม่ม่าอีดิเว้ยอ๋อแม่ลีตาเยดีจริงบดุมาลามาหมอดอนายโอจีโอเนาะเฉยไม่ชื่อดอกแกอ้าลงเปลี่ยนจังเนาะเปลี่ยนจังเนาะเปลี่ยนน้อยไล่ดอกมาเต็งกะลีซาราละเต็งลีจ้ะมีอะไรบ่รู้เต็งหมูแล้วไม่ปูอ่ะตาไม่สวยเลยเสียงโวยวายมาสิ
မင်းမင်းဆိုတဲ့ချင်းလာအောင်မလာကွာဒီစမောင်မင်းရဲ့ခဲ့လဲဆိုတဲ့မိမလာတော့ပြီဒါကတော့သူ့ဆောင်းနေတာဒါပြောတဲ့မင်းဆိုသူ့ရဲ့အဲ့တော့တော်ငယ်ချင်းနဲ့ပြန်မလို့တော့ပဲဩဩဩဟုတ်ပါဟုတ်ပါဒီမှာဒါမင်းတန်ဦးစဉ်ရှိလာပါတယ်ဆိုတော့အဲ့ဒီမတ်ခဲ့လေဒီချင်းတိမလာဘူးဆိုတာမင်းပေါ်မှာတန်ဦးစဉ်မရှိဘူးဆိုတာတိတာထင်ရှားနေတာပဲမမဟာလာပြောလိုက်ရတော့မှာဲဟိုသူတို့မမမမလာတော့ဘူးလားသူတို့မင်းညမမမရှိဘူးရှင်အဲ့ဒါလားမရှိဘူးမမဟာသူတို့မင်းညမတော့ဘယ်လိုမှမပြောနိုင်ဘူးပါအဲ့ဒါကြီးကပြန်သွားပြန်လာပြီပြမကမမကိုမြုံနေကြတာပဲသူကလည်းတွေးနေတာလို့ဆိုတော့ပြန်ရအောင်လုပ်နေကြတယ်ပြန်တော့လေဘုံဘောင်းထုတ်လိုက်ပြန်တော့ဟုတ်တော့ဟာလေမမလောက်တာလဲအပေါ်ပေါက်ကနေပါဘာအော်လားဟုတ်ကဲ့အဲ့ဒါဆိုရင်မမကနောက်ကျမှရောက်လာတာဆိုတော့ပကန်းလေးဆေးပြရဆိုဝေးတည်ရအောင်ဟာဟုတ်ကဲ့ဟုတ်ကဲ့ရောင်းနေမမအေးကြီးရတယ်အဲ့တော့ကျွန်တော်ကအမပဲစပွဲတန်းနေထားတယ်ထိုင်ကုန်တည်တာဘူးမှတော့မထိုင်ဘူးမမတော့တည်တာစားတော့ကစားမတော့တည်တာဘူးနဲ့မဆိုင်အဲ့လားအဲ့လိုအဲ့ဒါနဲ့မမလာမယ်ဆိုပြီးတော့ကျွန်တော်ပြေဖို့ရတာဟာအခုမမမလာဘူးဆိုပြေရအောင်မင်းနေတယ်ဘာပြေပြေရမင်းနေလဲဟာဟာဟုတ်တယ်ပြေပြေပြေမင်းနေမဟန်နဲ့လည်းသားပြေပြေမင်းနေရှိရှိပါလေအပေါ်မှာကောကြောက်ကြောက်မမကြောက်လားမဟုတ်ညီမနာမည်နှုတ်ထွေးပါကြီးကြီးအောင်ကလေဟိုဒီဒေါက်ကင်မေးအိမ်မှာနေတယ်ဆိုတော့စာရေးပေးထားတော့လိုက်ရအောင ပြောရဲဟဲလုံးဆိုတော့မင်းဖြစ်နေလို့လို့မလုံးဝမျောလဲမထားဘူး။အော်အိုးစီမျောလဲနေမဖြစ်ရမျောလဲနေ။သူတွေ့လေကိုကိုကြီးကိုမျောလဲခံလိုက်ရတယ်။ဒီပောင်းကြာလာ။ဟာဒီတားပြတ်တယ်နော်။ဟေး။ဘာဖြစ်နေလဲ။ဖဲ့လေ။ဘာဖြစ်လို့လဲ။ဒါမင်းဖြစ်ဖြစ်နဲ့မဟန်နော်အရင်ကအရန်ချစ်တဲ့ချစ်သူလေ။လူတွေ့你拿到西门我工地给插你了我有些亏你的了没好吧我你推下个过一年的嘛是你的切嘴那边找你的没有办法被咱们欺负把切嘴把咱们欺负是的哩这切嘴当我就上来了后那个娘我来要是外龙啊是你的屁
ကိုကိုကြီးကဘာလို့မြို့ထွေမျောလင်းချက်တွေပေးခဲ့လဲငါဘာပေးခဲ့လို့လဲမိဘတွေရှောက်ပြောနေတာလေဟာကိုကိုကြီးပဲမျောလင်းချက်ချစ်တဲ့တွေပေးခဲ့တာလေအဲ့ဒီဘန်ဖူလေးကိုဘယ်သူပေးမှလဲမဟုတ်တာပဲလူထွေကနေ့တပတ်ကြိုက်တာပဲလူထွေပဲယူလိုက်ရောက်ဟာလူထွေတယောက်ထဲပံမှုတပွင့်တီးတော့ပန်းယူကနာနေစီလေကိုကိုကြီးရဲ့လူထွေမှာတိန်းထားလိုက်ရတာမပြတ်စေးအောင်လို့ဂျာကကိုကိုကြီးကိုလည်းပေးခဲ့တယ်ကိုကိုကြီးရဲ့ကိုစားကိုကိုကြီးအသေးနှလုံးလေးလေလူထွေလေးညညဆိုရင်ဒီအသေးလေးကိုအိယာထဲမှာထားပြီးအိတ်ခဲ့ရတာလူထွေမိဘတွေရှောက်ပြောနေတာလေမင်းတော်တော်ယူတာပဲနော်ကိုကိုရဲ့လူထွေကိုယူရလို့မပြောပါနဲ့ကိုကိုအရင်ကပြောခဲ့ဘူးရဲ့မလားလူထွေနဲ့ကိုကိုကြီးညာဂုံရင်မတူဘူးအစင်တန်းရင်းกว่าတယ်လူထွေကဂုံငယ်တာဆိုတော့ကိုကိုကြီးဘက်ကမပွင့်လင်းတာဖြစ်ရင်ဖြစ်မှာပေါ့နော်အခုကိုကြီးပွင့်နေချင်လို့ရတယ်ဒီခေတ်ကကြီးကျယ်ခံတဲ့လုပ်ငန်းရှင်တွေဖြစ်သွားတယ်ပြီးတော့ကိုကိုကြီးထိုင်နေတဲ့ဈေးကန်းကဒီထိုးပိုင်နေစမ်းကိုကိုကြီးဈေးကန်းရံရွဲနေတဲ့အချိန်မှာဒီထိုးပိုင်နေတာအဲဈေးကန်းပါရှင်တော်ဟဲလို့ဆိုကြောင်းလာဆိုတာမင်းဟုတ်တယ်သူအစိမ်းပိုင်နေမှာဟုတ်ကိုကိုရောက်ပါချင်ဟင်းကတောင်းမွေးနေဘူးဘာယူရချက်နဲ့ဖြတ်ဖို့ရောက်လာတာလဲပြောစမ်းမအောင်ပါလီမွေးနေကိုဖြတ်စင်းစင်လို့မဟုတ်ဘူးတားလေးကိုပြုစုပြောထောင်ပေးခြင်းလားကုံမွေးလိုက်ရတားလေးကိုတိတ်ပိုင်ဆိုင်ချင်တာပဲတားလေးရဲ့အဖေရဲ့တားရတဲ့မိသားစုလေးသူတို့တိတ်ဖြစ်ချင်တယ်အဲ့ဒါကိုသူကြိုးစားလာကိုကိုကြီးရဲ့လူထွေးလေးကိုကိုကြီးကိုစားရတွေ့နေရမှာရှင်နေခုံလိုက်တာကိုကိုကြီးနောက်ပြန်ရောက်ဖို့ဘယ်လိုကြိုးစားရမလဲလို့စဉ်းစားတဲ့အချိန်မှာဟိုက်တားလေးလည်းမြင်လိုက်ရောလူထွေးပိုးပြီးကျဉ်တ်သွားတယ်ตาลีเนี่ยยืนเนี่ยจู้ซ่าอ่ะป้อนุถุยตาลีเป้แกแกเนี่ยผิดซี้ไปเลยสุตาลีอมีเนี่ยจริงกูโกยอยู่ฉิบนี่เจอแล้วตะหน้ามันมีหน้าอยู่ยาละจี้จ้ะกูจริงๆอยู่รู้ပါမယ်အဲယူနေတဲ့စကားတော့လာမပြောပါနဲ့လူထွေးအယူတော့မပြောနဲ့လူထွေးအယူမဟုတ်ဘူးမဟုတ်ဘူးလူထွေးအယူမျိုးမဟုတ်ဘူးလူထွေးအဲ့လိုပြောပါနဲ့ကိုကိုကြီးရဲ့ကိုကိုကြီးလူထွေးကိုချစ်ခဲ့ပါတယ်လူထွေးကိုချစ်ခဲ့တယ်လေငယ်ငယ်လေးကလူထွေးကိုချစ်ခဲ့တာလေကိုကိုကြီးရဲ့ဒီမှာလေအချစ်တတ်တယ်လေကိုကိုကြီးကျော်ကျူအလဲလုံးမယ်လူတွေအချစ်တွေပြန်ပြီးအချစ်ကျွေးတွေပြန်ပြီးပါကိုကိုကြီးရဲ့လူတွေတောက်မှာပါလေဒီမှာလူတွေအချစ်ဆိုတဲ့အရာဘဝနဲ့အစင်တန်းနဲ့ဆိုင်နှလုံးသားနဲ့ပဲဆိုင်မင်းကကိုကိုကြီးရဲ့ငွေလေးတွေမချစ်ခဲ့အချစ်လည်းမရှိခဲ့မင်းကကိုကိုကြီးရဲ့တမားကုန်နဲ့စိတ်ခွန်အားပေးခဲ့မင်းကအရင်တော့လည်းမချစ်ဘူးကုန်လည်းချစ်ပါနောင်လည်းချစ်ပါငါငါတို့အရှက်မရှိတဲ့မိန်းမကျုပ်ကကျုပ်ကဖြူဖြူစင်နဲ့ချစ်ခဲ့ဂျိုးသာချစ်ခဲ့တယ်ခုကျုပ်ပြေပိုးချင်တော့ကျုပ်ကိုအသုံးချရလားငါလည်းချစ်ဖို့ပေါ့လေတော်တဲ့ငယ်ကြီးလေးကျွန်တော်ကျုပ်ကိုမျက်နှာပြရပါမယ်ဟမ်ကိုကိုလူတွေယူနေတာဟုတ်တယ်အချို့ယူနေတာလူတွေလူတွေတော့တားရမိသားစုမင်းတားယူချတာအကျောင်းမထိရင်တားယူချငါတော့ချမထိရင်တားယူချအောင်လို့ပြောနေမလားချောင်းတော့အကျောင်းကျင်းလို့ပြန်တော့
hey.